မင်္ဂလာပါကျွန်တော်တို့ Friday Night Live Season တင်ဆက်ဖို့အချိန်ပြန်လည်ကြောက်လာပြန်ပါပြီဒါကြောင့်ကျွန်တော်တို့တောက်ကြနေ့ညတိုင်းမှာ Yini Chicken စွာဘွားအောင်ကြီးနဲ့စီမံခန့်ခွဲမှုဆိုင်ရာအကြောင်းအရာတွေကိုဆွေးနွေးကြတဲ့အစီအစဉ်ဖြစ်ပါတယ်မင်္ဂလာပါခင်ဗျာမင်္ဂလာပါ Making King 2မင်္ဂလာပါခင်ဗျာမက်ခီလီမင်္ဂလာပါအဲ့တော့ကျွန်တော်တို့အခု10မိနစ်လောက်လူဆောက်မယ်ထုံးစံအတိုင်းဒါလေးကိုကျွန်တော်ရဲ့ profile လေးမှာတင်ကျွန်တော်တစ်ချက်လောက်သွားရှင်းမယ်ပြီးရင်ကျွန်တော်တို့10မိနစ်လောက်လူဆောက်ပြီးရင်ဆွေးနွေးမှုအစီအစဉ်လေးတွေစတင်မှာဖြစ်ပါတယ်မဖူးပွင့်မြန်နိုးမင်္ဂလာပါမတင်တင်ပါမင်္ဂလာပါအဲနာမည်မမြင်နိုင်လို့တချို့ကလည်းမင်္ဂလာပါလို့နာမည်လေးမခေါ်လိုက်ရရင်နားလေပေးစီလိုပါတယ်လူတွေကများတဲ့အတွက်တူတယောက်ချင်းစီတိုင်းကိုမင်္ဂလာပါလို့နှုတ်ခွန်းဆက်ပါကိုရှိုင်းရေမင်္ဂလာပါခင်ဗျာကိုရှိုင်းအဲမတ်လက်ဖြူလားမသိဘူးမင်္ဂလာပါမတ်မီလီမင်္ဂလာပါမတ်မူယာဆိုးမင်္ဂလာပါမတ်မူယာဆိုးမင်္ဂလာပါအဲ့တော့ကျွန်တော်တို့အားလုံးကိုမင်္ဂလာပါလို့မထိထိမင်္ဂလာပါအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်အဲ့တော့မင်္ဂလာညချမ်းပါမတ်မြင့်မြင့်ရေမင်္ဂလာပါခင်ဗျာတူးချင်းတယောက်ချင်းစီတိုင်းကိုမင်္ဂလာအပေါင်းနဲ့ပြေဆုံးကြပါစေလို့နှုတ်ခွန်းဆက်တာပါတယ်အဲ့တော့ဒီနေ့မှာကျွန်တော်ထူးခြားတဲ့အကြောင်းအရာတွေဆွေးနွေးမယ်လူချင်းတို့လက်တွေ့အသုံးချလို့ရမယ်အကြောင်းအရာတွေကျွန်တော်တို့ကဒါက Friday Night Live အစီအစဉ်ဟာကျွန်တော်တို့ကဒီတောက်ကြနေည9နာရီတိုင်းကျွန်တော်တို့စီစဉ်တင်ဆက်နေတဲ့အချိန်ဖြစ်ပါတယ်ကိုကျော်သူရမင်္ဂလာပါဦးအောင်ဟန်းမင်္ဂလာပါခင်ဗျအဲ့တော့ကျွန်တော်တို့အခုဒီနေ့မှာလူချင်းတို့အတွက်Happy Many Flow ဘလို့ဆောင်ရမလဲ Personality လူရဲ့ကိုယ်ရည်ကိုယ်သွေးမြင်မာရေးဆိုင်ရာအကြောင်းအရာတွေလှပအောင်ဘလို့နေမလဲဆိုတော့ကျွန်တော်ရဲ့ကိုယ်ရည်ကိုယ်သွေးမြင်မာဆိုတာအောင်မြင်ခြင်းစာအုပ်ထဲကအကြောင်းအရာတွေကျွန်တော်တို့မျှဝေမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံးကျွန်တော်အရေးကြီးတဲ့အကြောင်းအရာတစ်ခုကို၄အနက်မျှဝေလိုပါလူချင်းတို့ခင်ဗျာဘဝဖွံ့ဖြိုးတိုးတက်အောင်မြင်ကျွန်တော်တို့အနေနဲ့စူးစမ်းအားထုတ်ကြတဲ့နေရာမှာအကြောင်းနဲ့အကျိုးဆက်ဆက်မှုဟာအလွန်အရေးကြီးပါတယ်။ဥပမာကျွန်တော်တို့ဘဝမှာကျွန်တော်တို့အောင်မြင်ခြင်းတယ်လို့ပြောရင်မဆိုးဒီဇင်ဘာမင်္ဂလာပါခင်ဗျာ။အောင်မြင်ခြင်းတယ်လို့ပြောရင်ကျွန်တော်တို့ဟာအောင်မြင်ခြင်းနဲ့အကျိုးတွေကိုပဲလူတွေကကျွန်တော်တို့ရုပ်တရက်ပေါ့နော်အကျိုးတွေကိုလို့အဲ့ဒီအကျိုးနဲ့ဆက်ဆက်နေတဲ့အကြောင်းတရားတွေကိုကောင်းစွာနားလည်တော့ပေါ့လို့ပါအကျိုးတိုင်းမှာအကြောင်းရှိပါတယ်။အဲ့တော့ဒီအကျိုးကိုလိုချင်ရင်ဒီအကျိုးကိုဖြစ်စေမဲ့အကြောင်းတရားကိုကျွန်တော်တို့ဆောင်ရွက်ဖို့လို့အကျိုးလို့ပြောတဲ့နေရာမှာလေကျွန်တော်တို့ကနှစ်မျိုးရှိတယ်။နော်ကျွန်တော်တို့ပစ္စုပန်မှာချက်ချင်းရရှိတဲ့အကျိုးနဲ့အနာဂတ်တွင်ရအပ်သည့်အကျိုးဆိုပြီးတော့အကျိုးကလည်းနှစ်မျိုးရှိပါတယ်။အဲ့တော့ကျွန်တော်တို့အများနဲ့ကျွန်တော်အရှေ့က live တွေမှာလည်းအခုအပတ်ပိုင်းတွင်းမှာကျွန်တော်အခုဒီ live တွေမှာကျွန်တော်အဓိကဆွေးနွေးနေတာကဘဝအောင်မြင်စူးစမ်းအားထုတ်ကြတဲ့နေရာမှာကျွန်တော်တို့အနေနဲ့ရုပ်ပိုင်းဆိုင်ရာစူးစမ်းအားထုတ်ရုံသာမကဘဲနဲ့စိတ်ပိုင်းဆိုင်ရာစူးစမ်းအားထုတ်ဖို့ကိုကျွန်တော်တို့အလေးအနက်ဆွေးနွေးလာတာဖြစ်ပါတယ်။တချို့ကဘဝကိုအောင်မြင်စူးစမ်းတဲ့နေရာမှာကျွန်တော်တို့ကရုပ်ပိုင်းဆိုင်ရာစူးစမ်းအားထုတ်ပြီးတော့ကျွန်တော်တို့မအောင်မြင်မှုစသဖြင့်ပြောလို့ရှိတယ်။တကယ်တကယ်ဘဝမှာကျွန်တော်တို့ရုပ်ပိုင်းဆိုင်ရာစူးစမ်းအားထုတ်ဖို့လိုသလိုစိတ်ပိုင်းဆိုင်ရာလည်းစူးစမ်းအားထုတ်ဖို့လိုတယ်။မိမိစိတ်ကိုတည်ငြိမ်အောင်ဆောင်ရွက်တာဒီအပြုသဘောတွေးခေါ်နိုင်အောင်စူးစမ်းရတယ်။ကျွန်တော်တို့ခန္ဓာကိုယ်မှာမဆရီဖြစ်အောင်လို့ကျွန်တော်တို့လေ့ကျင့်ရတယ်လို့စိတ်ပိုင်းဆိုင်ရာကြံ့ခိုင်မှုကလည်းမွေးရပါမဟုတ်ဘူးကျွန်တော်တို့ဟိုလေ့ကျင့်ခန်းတွေလုပ်တယ်လို့ပဲလေ့ကျင့်ယူရတာဖြစ်ပါတယ်တကယ်တကယ်ဘဝမှာလေကျွန်တော်တို့ဒီအခက်အခဲတွေမမျော်လင့်တဲ့အရာတွေအတားအဆီးတွေကိုတကယ်တကယ်နှစ်ဖူးတွေဒူးတွေကျွန်တော်တို့ရင်ဆိုင်လာရမှကိုယ့်ရဲ့မိမိရဲ့စိတ်ဆွမ်းအားဟာဘလောက်ထက်မြက်လဲဆိုတာကျွန်တော်တို့သိနိုင်တယ်ပုံမှန်အခြေအနေတွေမှာမသိဘူးเนาะလူချင်းမင်းတို့အဲ့ဒီဘဝမှာကျွန်တော်တို့ဟိုမမျော်လင့်တဲ့အခက်အခဲတွေအတားအဆီးတွေရင်ဆိုင်လာရမှကျွန်တော်တို့စိတ်ဆွမ်းအားဟာဘလောက်ထက်မြက်လဲဆိုတာသိနိုင်တယ်ဥပမာပြကျွန်တော်တို့မှာစောင်းဓာတ်တစ်ချောင်းစောင်းဓာတ်မယ်လို့ပြောရင်ဒီဓာတ်ကိုကျွန်တော်တို့ကအမြဲတမ်းသွေးနေရစိတ်ကိုလည်းထက်မြက်အောင်ကြိုးစားအားထုတ်နေတယ်လို့ဒါပေမဲ့ဒီဓာတ်ကိုဘလောက်ပဲသွေးခုတ်เสียမတွေ့ဘူးခုတ်မကြည့်ဘူးဆိုရင်ကိုယ့်ဓာတ်ဟာဘလောက်ထက်မြက်တယ်လဲဆိုတာကိုကျွန်တော်တို့မသိနိုင်အခုစရာအကြောင်းပေါ်လာပြီလို့ပြောရင်ကိုယ့်ရဲ့ဓာတ်ဘလောက်ထက်မြက်လဲဆိုတာကိုတွေ့เนาะကျွန်တော်တို့ကသိနိုင်မှာဖြစ်တယ်အရေးကြီးဆုံးအချက်ကခုစရာပေါ်မှာကျွန်တော်တို့ဓာတ်ကိုသွေးလို့မရဘူးဓာတ်ကိုမိမိဓာတ်ကိုထက်နေအောင်ကျွန်တော်တို့အမြဲတမ်းသွေးရဖို့လိုတယ်အဲ့ဒါဟာစိတ်ပိုင်းဆိုင်ရာစူးစမ်းအားထုတ်မှုဖြစ်တယ်ဒီအချက်လေးကအရေးကြီးတယ်เนาะလူချင်းမင်းတို့ကျွန်တော်တို့စိတ်ပိုင်းဆိုင်ရာเนาะမိမိကိုယ်ကိုမိမိစိတ်ပိုင်းဆိုင်ရာအားကောင်းအောင်တည်ငြိမ်အောင်အပြုသဘောတွေးခေါ်နိုင်အောင်အားထုတ်တယ်ဆိုတာကမိမိဓာတ်ကိုမိမိထက်နေအောင်သွေးတယ်လို့ပဲခုတ်เสียပေါ်လာမှဓာတ်ကိုကောက်သွေးလို့မရဘူးအဲစိတ်ဆွမ်းထက်မြက်အောင်
mi mi sai ko ti nyin aw akhe khe lo yin san jaw lwa nai aw no chanaw lo chou sa de so da ga mi mi ye sai ko chanaw lo a a myan tan tat myet ni aw chou sa a thop pu lwa da phit par de da le ko chanaw lo di de ma ma prathama u song pyo ja lo de a lo pi ye chanaw pyo ma ga lu ji min no a chan a yan a jaw a zo bo no chanaw lo a အောင် မြင် မှု လို့ ပြော တဲ့ နေရာ မှာ အ ချမ်း အယံ အကျော် အစော က လည်း ပုထု ဇဉ် တွေ ဖြစ် တဲ့ အတွက် လိုလား ကြ တာ များ တယ် ဒီ အ ချမ်း အယံ အကျော် အစော ကို စိတ် ပိုင်း ဆိုင် ရာ ထက် မြတ် အောင် ဆောင် ရွက် ပြီးတော့ မြည် တို့ မြည် ပုံ အောင် မြင် မှု ကို ရရှိ အောင် ဆောင် ရွက် မလဲ ဆိုတာ ကို ကျွန်တော် တို့ ဆက် ပြီးတော့ အခု ဆွေး နွေး ကြ မှာ ဖြစ် ပါ တယ် အဲ ကျွန်တော် ခုန ဟုတ် ပါ တယ် တင်တန်း ကြောင်း မင်း တွေ သူ တယောက် တွေ့ လို့ ကျွန်တော် တို့ တင်တန်း က လောလော ဆယ် တော့ လာ မဲ့ တနင်္လာ လာ နေ ဖွင့် မှာ ပေါ့ 23 ရက် နေ့ မှာ The Art of Public Speaking ဟော ပြော ခြင်း အနု ပညာ တင်တန်း online တင်တန်း ကျွန်တော် ကိုယ် တိုင် တင်မှာ ဖွင့် မှု ရှိ တယ် လာ မဲ့ တနင်္လာ လာ နေ 23 ရက် နေ့ မှာ ဖွင့် လင် မယ် November 23 ရက် နေ့ တလ တင်တန်း ဖြစ် တယ် တက်ရောက် တင်တဲ့ သူတွေ က လူ တိုင်း ဟာ leading role လို့ ခေါ် တဲ့ ဦး ဆောင် မှု အဆင့် ကို မျှော် လင့် ထား တဲ့ သူ တိုင်း ဟာ public speaking လို့ ခေါ် တဲ့ လူ တို့ အကြ စကား ပြော ဆို မှု ပညာ ကို လေ့ လာ ထား တင်တယ် ဒီ တင်တန်း ကိုစကား ပြော ဆို မှု ဟော ပြော မှု ကို စိတ် ဝင်စား တဲ့ သူ တွေ မိရို ရဲ့ အဖွဲ့ ဝင် ဝန်ထမ်း တွေ ကို ဥ ဆောင် ဟော ပြော ခြင်း တဲ့ manager တွေ လုပ်ငန်း ရှင် တွေ မိရို ရဲ့ professional အသီး သီး မှာ မိရို ရဲ့ presentation skill ကို တိုးတက် အောင် လုပ်ပြီး အောင်မြင် ခြင်း တဲ့ သူ တွေ မိရို ရဲ့ presentation skill တိုးတက် ခြင်း တဲ့ ကျောင်းသား ကျောင်းသူ လူငယ် တွေ တက်ရောက် နိုင် တယ် ဒါ ကြောင့်မဲ့ ပုံစံ တော့ Facebook group က နေ နေ တိုင်း ကျွန်တော် တို့ recorded video တွေ အပတ်စဉ် live lecture တွေ နဲ့ တစ်လ လုံး ကျွန်တော် နဲ့ အတူ ဟော ပြော မှု ပညာ ရဲ့ အကြောင်း ကို အတူ တကွ လေ့လာ ကြမှာ ဖြစ် တယ် လူ ကျွန်တော် တို့ ခင်ဗျာ ဟော ပြော မှု ဆို တာ က skill ဖြစ် တဲ့ အတွက် သင်တန်း တက် ယုံ စာအုပ် တွေ ဖတ် နေ ယုံ နေ တော့ ဟော ပြော တက် လာ မှာ မဟုတ် ဘူး လက် တွေ့ လေ့ ကျင့် မှု က လည်း လိုအပ် တဲ့ အတွက် ဒီ သင်တန်း တစ်လ တာ ကာလ အတွင်း မှာ ကျွန်တော် က လူ ချင်း တို့ ရဲ့ speaker coach တယောက် အနေ နဲ့ ယင်း ချစ် ခင် စွာ ဆောင်ရွက် ပြီး မှာ ဖြစ် ပါ တယ် တင်တန်း ပြီး လို့ assignment တွေ exercise တွေ ပုံမှန် လုပ် တယ် ဆို ရင် တော့ certificate ချင်း မြင် ပြီး မှာ ဖြစ် တယ် တင်တန်း အကြောင်း အသေး စိတ် စိတ် ဝင် စား တယ် ဆို ရင် တင်တန်း ကြီး က အစ အသေး စိတ် အချက်လက် တွေ ကို ဒီ link တိုင်း ညမှာ လမ်း page ရဲ့အပေါ်ဆုံးမှာ video file နဲ့တူတင်ထားပေးပါရယ်အပြင်မှာတော့ပထမဦးဆုံးအယောက် 50% ပဲ 20% discount ရတယ်အခုတန်တဲ့ adder ကရာချီနေပြီအပြင်မှာ discount မရတော့ဘူးသို့တော့ကျွန်တော် live ကိုကြည့်တဲ့သူတွေကတော့ထုံးစံအတိုင်းတန်တဲ့တဖို့စိတ်ဝင်စားရင်နံပါတ်ရယ်ဖုန်းနံပါတ်ရယ် comment မှာဖြစ်ဖြစ် message box မှာဖြစ်ဖြစ်ရေးခဲ့ပေးပါ live ကြည့်တဲ့သူတွေကတော့ 20% discount ရမှာဖြစ်တယ်ကျွန်တော်တို့ team ကမနေ့ဖြန်မှာဆက်သွယ်ပေးမယ်အဲ့လိုဆက်သွယ်ပေးရဆိုတာကလေလူချင်းမင်းတို့တင်တဲ့နဲ့ပတ်သက်ပြီးမေးလို့တဲ့နော်အချက်လက်တွေမေးနိုင်အောင်သာဖြစ်တယ်တော့ကျွန်တော်တို့ငွေလွှဲရမယ့် bank account တွေဖုန်းနံပါတ်တွေကကျွန်တော်တို့ဖုန်းထဲမှာမပြောဘူးအဲ့ဒီဒီ post မှာကျွန်တော်တို့ရေးထားပြီးသားဖြစ်တယ်ကျွန်တော်ဒီ link တိုင်းညမြန်မာလန်အပေါ်ဆုံးမှာတင်တာပြီးရင်ကျွန်တော်ဒီ live မှာလည်းတင်ပေးမယ်အဲ့ဒီဖုန်းနံပါတ်တွေနဲ့တိုက်ဆိုင်ပြီးတော့အဲ့ဒီကိုပဲလွှဲရမှာဖြစ်တယ်အဲ့တော့အမှားရင်းတစ်စုံတည်းကမရှိဘူးကိုကလွှဲမယ်ဆိုရင်ဒီ post ရဟာကိုတိုက်ဆိုင်ပြီးတော့လွှဲနိုင်တယ်ဖုန်းဆက်တယ်ဆိုတာလူချင်းတို့တင်တဲ့နဲ့ပတ်သက်ပြီးမေးခြင်းတဲ့အကြောင်းအရာတွေကိုသာမေးနိုင်အောင်ဖြစ်ပါတယ်เนาะကျွန်တော်တို့ဒါလေးကိုလည်းကျွန်တော်ကပြောကြားလိုပါတယ်ဒါကြောင့်တဲ့ adobe public speaker ကိုစိတ်ဝင်စားရင်လည်းနာမည်ရဖုန်းနံပါတ်ရကို comment မှာဖြစ်ဖြစ် message box မှာဖြစ်ဖြစ်ရေးခဲ့ပြီပါအဲ့ကျွန်တော်ဆက်ပြီးဆွေးနွေးမယ်အဲ့တော့ခုနအချမ်းရန်ကြော်စောတိုးပွားခြင်းနေဆိုရင်ဓမ္မပဒကကျွန်တော်တို့ကိုအတိအလင်းညွှန်ကြားထားပါတယ်ကျွန်တော်တို့ဘဝမှာအချမ်းရန်အကျော်အစောเนาะကျွန်တော်တို့ဒီတိုးတက်ခြင်းနေဆိုရင်အချမ်းရန်အကျော်အစောတိုးတက်ခြင်းနေဆိုရင်ကျွန်တော်တို့ဓမ္မပဒ6နီလန်6ခုကိုအတိအကျညွှန်ကြားထားတယ်အဲ့ဓမ္မပဒညွှန်ကြားထားတာလေးကိုကျွန်တော်တို့ကြည့်ကြည့်အောင်တစ်ကထကြွလုံးလားရှိသူထကြွလုံးလားရှိတဲ့သူကိုအချမ်းရန်အကျော်ဆုံးများတယ်နှစ်ကတတိရှိသူအဲ့နံပါတ်1ကတော့ထကြွလုံးလားရှိရမယ်ပြီးရင်ကျွန်တော်ဒါတစ်ခုချင်းပြန်ပြီးတော့ကျွန်တော်ဆွေးနွေးမယ်နော်ကျွန်တော်တို့နံပါတ်2ကတော့ကျွန်တော်တို့မှာတတိရှိရနံပါတ်3ကတော့စင်ကြယ်သောကံ3မှရှိရကျွန်တော်တို့ရဲ့ကာယကံဝစီကံမနောကံเนี่ยစင်ကြယ်ရကျွန်တော်တို့ tick connection အကြောင်းစိတ်ထဲမှာမကောင်းတာတွေကိုပဲတွေးမကောင်းတာတွေကိုပဲပြောမကောင်းတာတွေကိုပဲလုပ်ပြီးလောကကနေကောင်းတဲ့ရလက်တွေကိုမျှော်လင့်နေတာဟာမဖြစ်နိုင်ဘူးဘလို့မှမဖြစ်နိုင်ကျွန်တော်တို့တွေကကောင်းတာတွေတွေးကောင်းတာတွေပြောကောင်းတာတွေလုပ်တနည်းအားဖြင့်ကျွန်တော်တို့ရဲ့ကံသုံးပါးဟာစင်ကြယ်မှလောကစီကနေကျွန်တော်တို့ဟာကောင်းတဲ့ရလက်တွေကိုလူချင်းမျိုးအနေနဲ့ရရှိနိုင်မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ကအဲ့ဒီနံပါတ်3ကအလွန်ရေးကြည့်တယ်စင်ကြယ်သောကံသုံးပါရှိတဲ့သူเนาะကျွန်တော်တို့နံပါတ်4ကတော့အိန္ဒြေကိုစောင့်စည်းတဲ့သူအိန္ဒြေကိုစောင့်စည်းရဆိုတာကတော့ကျွန်တော်တို့ကလူဆိုတာကိုယ့်ရဲ့အလိုရမက်အတိုင်းအကုန်လုံးလိုက်လို့မရဘူးတချို့ဟာတွေမှာစင်ညုံတရားနဲ့ထိမ့်သိမ်းရမယ့်အရာတွေရှိတယ်လူသားနဲ့တရိစ္ဆာန်ကိုအဓိကခြားနားစေတဲ့အချက်ကစင်ညုံတရားဖြစ်တယ်အဲ့တော့အလိုရမက်ကเนาะကျွန်တော်တို့ကိုညွန်ကြားတဲ့အတိုင်းလိုက်လို့မရဘူးဒါကြောင့်ကျွန်တော်အိန္ဒြေကိုစောင့်စည်းရဒါနံပါတ်၄အချက်နံပါတ်၅ကတော့တရားသဖြင့်အသက်မွေးသူမိရိုရဲ့အသက်မွေးအကြောင်းအလို့အကင်ကတရားသဖြင့်အသက်မွေးဖို့လိုတယ်မိရိုရဲ့ professional ဒီသူတို့ကမျက်ရည်ပေါက်ကြီးငယ်ကြပြီးမှမိမိရဲ့ဝင်ငွေရတာမျိုးမဖြစ်သင့်ဘူးဒါလဲကျွန်တော်ဒီဘက်ဒီနေ့နောက်ပိုင်းမှာအရန်ကောင်းတဲ့အချက်တွေဆွေးနွေးမယ်ကျွန်တော်ရဲ့ happy money
flow ပေါ့နော်ပျော်ရွှင်တဲ့ငွေကြေးစီးဆင်းမှုတစ်ခုကိုဘဝမှာဘယ်လိုတည်ဆောက်မလဲဆိုတာကျွန်တော်ဒါ covid 19မတိုင်မီကကုံစီပြဝဲတစ်ခုမှာဟောပြောခဲ့တဲ့တွေကအနှစ်ချုပ်ပြီးတော့ဒီနေ့ဒါလူချင်းမင်းတို့ပြီးရင်ပြောဖို့ရှိတယ်ပြီးရင်လှပအောင်ဘဝကိုဘယ်လိုနေမလဲဆိုတာလေကျွန်တော်ရဲ့ဒီကိုကြီးကိုသိမြင့်မားဆိုတာအောင်မြင်ခြင်းအချက်စာအုပ်ထဲကနေကျွန်တော်ထုတ်လုပ်ပြီးပြောဖို့ရှိတယ်အဲ့ဒီမှာလည်းဒါပါနော်နံပါတ်5ကတော့တရားသဖြင့်အသက်မွေးတဲ့သူနံပါတ်6ကတော့မမေ့လျော့တဲ့သူတတိယအလွန်အရေးကြီးတယ်ဒါကြောင့်ကိုယ့်ရဲ့ professional မှာကိုကစိတ်ဆက်သေးချမှုဟာအလွန်အရေးကြီးတယ်လူချင်းမတို့ရဲ့ professional development မှာဒါဓမ္မပဒကညွှန်ကြားထားတယ်ဓမ္မပဒကကျွန်တော်တို့ကိုညွှန်ကြားထားတယ်အဲ့ဒီဓမ္မပဒကညွှန်ကြားထားတဲ့အချက်တွေထဲမှာဒါဒီအလွန်အရေးကြီးတယ်မိမိတို့ရဲ့ professional မှာကျွန်တော်တို့ကမမေ့လျော့ဖို့ဟာအလွန်အရေးကြီးပါအဲ့တော့မမေ့လျော့တယ်ဆိုတာဘာလို့ပြောတာလဲကျွန်တော်တို့ဆိုတော့ဒါကိုကျွန်တော်အချက်လက် example တစ်ခုပြောပြတခါတော့ရုံတရုံမှာမြတ်မြတ်နဲ့လှလှဆိုပြီးတော့เนาะကျွန်တော်တို့အဲเนาะလုံတဲ့အတွေ့အကြုံလည်းတူတယ်ပညာရည်ချင်းလည်းတူတယ်အဲအလုပ်ဝင်တဲ့ဟာလည်းမတိတ်မငြိမ့်ပေါ့เนาะကျွန်တော်တို့ဝန်ထမ်းနှစ်ဦးရှိရပေါ့လေเนาะကျွန်တော်တို့အဲ့ဒီကမြတ်မြတ်နဲ့လှလှလို့ထင်တာပဲပြောလိုက်တယ်ထားပါတော့မြတ်မြတ်နဲ့လှလှဆိုပါဘူးเนาะမြတ်မြတ်နဲ့လှလှနှစ်ယောက်ရှိအဲ့ဒီမှာသူတို့နှစ်ယောက်မတိမ်မိပေမဲ့ယာရုတက်လဲတက်ကောမြန်းမြန်းကတက်သွားပြီးတော့လှလှယာရုမတက်ဘူးအလှလှတင်းတာပေါ့မြန်းမြန်းနဲ့လှလှမှာလှလှသူနဲ့မြန်းမြန်းဘာမှလည်းတိတ်မကွာဘူးနော်ဟုတ်ကဲ့ဒီနေ့အထိကျွန်တော်တို့ live မှာကိုထေးအောင်ရေ 20% နော်ကျွန်တော်တို့က discount ပေးထားပါတယ် 20% discount ပေးထားပါတယ်ဒါကြောင့်နံပါတ်ရဖုန်းနံပါတ်ရဒီ live မှာ comment မှာဖြစ်ဖြစ် message box မှာဖြစ်ရေး 20% discount ရအောင်မှာဖြစ်ပါတယ်ခင်ဗျဆိုတော့တမတ်ဦးကြီးကတော့ကြော်သွားပြီဒါပေမဲ့ကျွန်တော်တို့ live ကြည့်တဲ့သူတွေအတွက်ပေးတာလေအပြင်မှာတော့မပေးတော့เนาะကျွန်တော်တို့အဲ့တော့တိတ်မကွာပဲသူနဲ့တိတ်မကွာပဲနဲ့ယာရုတက်သွားတာညံ့ညံ့နဲ့လာလာเนาะကျွန်တော်တို့ခုနယာရုတက်သွားတယ်ဆိုတော့သူမချိနဲ့ဘူးမချိနဲ့တဲ့အခါကျတော့အထက်လူကြီးကိုသွားပြောအထက်လူကြီးကိုကျွန်တော်တို့လိုအပ်ချက်တွေကိုတောင်းဆိုလို့ရတယ်ဒါပေမဲ့အဲ့တောင်းဆိုတဲ့နေရာမှာ HR ပညာရနော်တောင်းဆိုဖို့တောင်းဆိုနည်းတွေဟာအလွန်အရေးကြီးတယ်ပြီးရင်မိကွန်းနေမင်းတော့ကျွန်တော်ပြီးမိကွန်းဒီဖြစ်တက်တက်အချိန်ပေးပြီးဖြစ်ပြီအကိုလူကြီးကိုကိုကစူးစမ်းတယ်ဒီရတဲ့ရတတ်တဲ့ဟာတခုလိုချင်တယ်တောင်းဆိုလို့ရဒါပေမဲ့လူကြီးကိုတောင်းဆိုတဲ့အခါသူများနဲ့နှိုင်းရှင်ပြီးမတောင်းဆိုနဲ့ဥမာသူကြတော့ရပြီကျွန်တော်ဘာလို့မရလဲလို့သွားပြောမိရင်အဲ့ဒါကိုရဲ့အထက်လူကြီးကိုကသွားဝိုက်သွားအပြင်ခင်ဗျားကြီးကမတရားဘူးလို့ပြောတာနဲ့အတူတူပဲအဲ့တော့လူကြီးကပို့ပြီးတော့ဒေါသထွက်တယ်ကိုဘာသာကိုနိုင်ရှင်ပြီးကတောင်းဆိုလို့ရတယ်။ဥမာကျွန်တော်လုံးသက်များလာပြီ။ကျွန်တော်ဒီဟာရပိုင်ခွင့်ရှိတယ်။ဒီလိုတောင်းဆိုလဲ။မဟုတ်ဘဲနဲ့ဟိုသူကြတော့ရပြီ။ကျွန်တော်ဘာလို့မရလဲဆိုတာ interact နည်းနဲ့ကို့အထက်လူကြီးကိုခင်ဗျမတရားဘူးလို့ပြောသလိုနဲ့သွားပြီးတော့အဓိပ္ပာယ်တူတယ်။အဲ့လိုပဲဒီမှာလဲယာရုတိုးသွားတဲ့တယောက်ဖြစ်တဲ့အခါယာရုမတိုးတဲ့တယောက်ကသွားပြီးတောင်းဆိုမိတယ်။ဘာဖြစ်လို့တမီးကြတော့မတိုးတာလဲ။သူကြတော့ဘာလို့တိုးတာလဲ။အဲ့အထက်လူကြီးကချင်းချင်းပဲရှင်းရှင်း။ဟုတ်ပြီ။ဒါဆိုရင်ခဏလေးဆရာကိုဒါလေးတစ်ခုကူညီပေးပါ။ဟုတ်ကဲ့။ဘာကူညီပေးရမလဲ။လာမယ့်နွေလာမယ့်အပတ်ကြရေเนาะဆိုပါစို့ဂျပန်ကနေဒုကုမ္ပဏီကိုဧည့်သည်တွေလာမယ်ဂျပန်ကနေဒုကုမ္ပဏီကိုဧည့်သည်တွေလာမယ်အဲ့တော့ဘယ်သူတွေလာမလဲမင်းငါ့ကိုသွားကြည့်ပေးပါဆိုတော့ဟုတ်ကဲ့ပါဆရာဆိုပြီးသူကသွားပြန်လာတော့သူကပြန်လာတယ်ခုန complaint တက်တဲ့တယောက်ကပြန်လာပြီးပြောတယ်ဆရာလည်းလာမယ့်เนาะဒီအပတ်ကြရင်ဂျပန်ကဧည့်သည်တွေเนาะအဖွဲ5ယောက်လာပါမယ်ဆိုပြီးပြန်ပြောတယ်အေးဟုတ်ပြီဒါဆိုခဏနေအောင်ဆိုပြီးခုနယာရုတက်သွားတဲ့သူကိုသူ့ရှေ့မှာပဲခေါ်လိုက်တယ်ခဏလာပါဦးသမီးရေဆရာကိုဒါလေးကူညီပေးမင်းကဒါလေးကူညီပေးလာမယ့်အပတ်မှာဂျပန်ကဧည့်သည်တွေလာဖို့ရှိတယ်အဲ့ဒါဘယ်သူတွေလဲမင်းသွားကြည့်ပေးဆို။ तू ကကြတော့ချက်ချင်းပြန်လာ။ဆရာလည်းဟုတ်တယ်လာမယ့်အပတ်မှာဂျပန်ကဧည့်သည်တွေ5ယောက်လာဖို့ရှိတယ်။အဲ့ဒီ5ယောက်ကလာမယ့်အပတ်မှာဗန္နနာယီမှာမနက်ဗန္နနာယီမှာဘယ် flight နဲ့ရန်ကုန်ကိုရောက်မယ်။အဲ့ဒီကမှသူတို့တွေက3ယောက်ကဘယ် hotel မှာတည်မယ်။2ယောက်ကတော့ရန်ကုန်မှာသူတို့မိတ်ဆွေတွေရှိတဲ့အတွက်ဘယ်အိမ်တွေမှာတည်မယ်။သူတို့ဒီမနက်ပိုင်းမှာအဲဒီအစိုးရအရာရှိတွေနဲ့တွေ့ပြီးတော့မှညနေပိုင်းမှာရွှေလုံးဖျားကိုဖူးမယ်သူတို့ဘယ်နေရနေလဲဘယ်အချိန်မှာပြတ်မယ်ဆိုပြီးအတိအကျတက်နဲ့တခါ report လုပ်လိုက်ဆိုတော့လူကြီးမင်းတို့ကျွန်တော်ဆိုလိုတာကိုသိပြီထင်တယ်စိတ်ဆက်သေးချမှုအဲ့ဒီမှာပဲခုနအထက်လူကြီးက complain အဲဒီစောရကတက်တဲ့သူပြောတယ်တွေ့တယ်မလားစိတ်ဆက်သေးချမှုဟာယာရုတက်ဖို့အတွက်ဘလောက်အရေးကြီးတယ်ဆိုတာတွေ့ပြီမလားလို့ပြောလိုက်တဲ့အခါသူဒီသဘောပေါက်ကျွန်တော်ဆိုလိုတာကျွန်တော်လူကြီးမင်းတို့သဘောပေါက်မယ်ထင်တယ်နော်ကျွန်တော်တို့ရဲ့ဟုတ်ပါတယ်သင်တန်းက the art of public speaking ပါနော်ကျွန်တော်တို့ဟောပြောခြင်းအမှုပညာသင်တန်းပါဟောပြောမှုစိတ်ဝင်စားတဲ့သူတွေတက်နိုင်တယ်တက်ချင်တဲ့သူတွေနာမည်ဖုန်းနံပါတ်ရဲ့ message မှာဖြစ်ဖြစ် comment မှာဖြစ်ဖြစ်ရေးပေးပါကျွန်တော်တို့တင်းကမနေ့ဖြန်မှာဆက်သွယ်ပေးမယ်လူတိုင်း 20% discount ရမယ်အသင်တန်းအကြောင်းအသေးစိတ်အချက်အလက်တွေကိုဒီ link တိုင်းမြန်မာလမ်း page ရဲ့အပေါ်ဆုံးမှာ video final တူတင်ထားတယ်အဲ့ဒီမှာငွေလွှဲတဲ့အခါမှာ
ဝင်လို့ရမယ့်ဖုန်းနံပါတ်တွေဘဏ်အကောင့်တွေအဲ့ဒီ post ထဲမှာရေးပြီးသားဖြစ်တယ်အဲ့ဒီကိုပဲလွှတ်ရမယ်နော်ကျွန်တော်ဖုန်းဆက်တယ်ဆိုတာကလူချင်းတို့တင်တဲ့နဲ့ပတ်သက်ပြီးမေးလို့တဲ့အကြောင်းအရာတွေကမေးနိုင်အောင်ဖြစ်တယ်လူချင်းတို့ဝင်လွှတ်ရမယ်ဆိုရင်အဲ့ဒီ post ထဲကဟာကိုပဲကျွန်တော်လွှတ်ခိုင်းမှာဖုန်းထဲကနေဘယ်လိုလွှတ်ပါလို့ကျွန်တော်မပြောဘူးဒါကြောင့်တိုက်ဆိုင်ပြီးတော့တခါတယ်စစ်ဆေးလို့ရပါတယ်နော်ကျွန်တော်အမှားရင်းမရှိပါဘူးဆိုတော့ကျွန်တော်ဆိုလို့ကျွန်တော်လူချင်းတို့သဘောပေါက်မှတင်တယ်နော်ဒါကြောင့်နည်းနည်းလေးပြန်ပြီးတော့အနှစ်ချုပ်လိုက်ရအောင်ဓမ္မပဒကနေအချမ်းအရန်အကျော်စောတိုးပွားဖို့အတွက်အချက်6ချက်ကိုကျွန်တော်တို့အတိအလင်းညွှန်ကြားထားတယ်နံပါတ်1ကထကြွလုံးလာရှိသူနံပါတ်2ကသတိရှိသူခုနမမေးလျော့သူနဲ့သတိရှိသူပေါ့မြ мян နဲ့လှက်လှနော် case မှာနိုင်ငံခြားကနေတက်လို့ရတယ်နော်နိုင်ငံခြားကနေတက်လို့ရတယ်မိတို့ရဲ့မိတ်ဆွေတငယ်ချင်းမိသားစုဝင်တို့မြန်မာနိုင်ငံကိုစားတင်နှံကြီးလွှဲပြီးရင်နိုင်ငံခြားကနေတက်လို့ရပါတယ်နော်သတိရှိသူ၃ကတော့စင်ကြယ်သောကံ၃ပါးရှိသူဒါကတော့ကျွန်တော်တို့ထေရဝါဒဗုဒ္ဓဘာသာရအလိုအရေးကြီးတယ်ကောင်းတာတွေကိုတွေ့ကောင်းတာတွေကိုပြောကောင်းတာတွေကိုလုံးပါကောင်းတဲ့ရလက်တွေရစိတ်ထဲမှာမိမိစိတ်ကိုမပြင်ဆင်ထားဘဲနဲ့ကျွန်တော်တို့စိတ်ကို strong ဖြစ်အောင်ကျွန်တော်တို့မပြင်ဆင်ထားဘဲနဲ့ကျွန်တော်တို့ကပြင်ပမှာကောင်းတဲ့ရလက်တွေရဖို့အတွက်မျှော်လင့်နေတာမဖြစ်နိုင်ဒါကြောင့်ကျွန်တော်ပြောတယ်ဘဝအောင်မြင်စူးစမ်းတဲ့နေရာမှာရုပ်ပိုင်းဆိုင်ရာစူးစမ်းပြင်ဆင်ဖို့လိုတယ်လို့စိတ်ပိုင်းဆိုင်ရာလည်းစူးစမ်းပြင်ဆင်ဖို့လိုတယ်နံပါတ်၄ကတော့အိန္ဒြေကိုစောင့်စည်းတဲ့သူ။နံပါတ်၅တရားသဖြင့်အသက်မွေးသူ။နံပါတ်၆မမေ့လျော့သောသူအားအချမ်းအယံအကျော်အစောသည်တိုးပွား၏လို့ဓမ္မပဒကကျွန်တော်တို့ကိုအတ္တိအလင်းညွှန်ကြားထားပါတယ်။ဆိုတော့ကျွန်တော်တို့ခုနပြောသလိုတဦးနဲ့တဦးတယောက်နဲ့တယောက်ပြိုင်တဲ့နေရာမှာအဲ့ဒီနိုးကြခြင်းတတိနိုးကြခြင်းဟာအလွန်ရေးကြီးပါတယ်။ထပ်ပြီးတော့ဓမ္မပဒဆက်ပြောတာလေ။လင်းမြန်သောမြင်းသည်ခွန်အားနည်းသောမြင်းကိုခြံ၍သွားတကဲ့သို့မေးလျော့သူအပေါင်းတို့တွင်မမေးလျော့သောပညာရှိသည်မေးလျော့သူကိုခြံ၍သွား၏တတိလူကင်းနိုးကြခြင်းမရှိသူအပေါင်းတို့တွင်တတိလူကင်းနိုးကြသူတို့ကတတိမရှိသူများကိုကြော်လွန်၍သွား၏ဆိုတာ professional အသီးသီးမှာကျွန်တော်တို့ဟာမင်းတို့စူးစမ်းအထောက်ကြတဲ့နေရာမှာစိတ်ဆက်သေးကြဖို့မမေးလျော့ဖို့တတိရှိဖို့ဟာလေအလွန်အရေးကြီးပါတယ်လို့ကျွန်တော်ဒီနေ့မှာရှင်းခင်စွာဖြင့်မျှဝေလိုပါတယ်ဆိုတော့ဒီနေ့ရဲ့เนาะကျွန်တော်တို့အချိန်လေးရလဲတိတ်မရှိတော့တဲ့အတွက်ဒီနေ့ဒုတိယပိုင်းမှာကျွန်တော်ဆွေးနွေးကြင်တာလေးတွေကိုအလေးအမြန်ဆွေးနွေးမယ်ပြီးရင်ကျွန်တော်တို့ကမေးခွန်းပေးမယ့်အချိန်လေးလဲကျွန်တော်ကပေးကြင်နေတာဖြစ်တဲ့အတွက်ဒုတိယပိုင်းတော့အလွန်အရေးကြီးတယ်ကိုရီကိုသွေးမြင့်မအောင်ကျွန်တော်တို့ဘယ်လိုနေထိုင်ကြမလဲဘဝမှာကိုယ်ရည်ကိုယ်သိမြင်မအောင်နေထိုင်နေဆိုတဲ့နေရာမှာ personality တွေအလွန်ရေးကြည့်တယ်။ဒီမှာကျွန်တော်တချို့အချက်လေးတွေပြောမယ်။ဒါခိုင်မာတဲ့ research တွေเนาะကျွန်တော်တို့သူတေသနာတွေကပြောထားတာဖြစ်တယ်။ဘဝမှာပျော်နေတဲ့သူပျော်ရွှင်နေတဲ့သူတွေဟာတဲ့ပုံမှန်လူတွေထက်တန်မှန်လူတွေထက်အခြားသူတွေကိုသုံးစားလောက်ပို့ပြီးတော့ကူညီပေးခြင်းစိတ်ရှိတယ်။ဘဝမှာပျော်ရွှင်နေတဲ့သူเนาะကျွန်တော်တို့ကပျော်ရွှင်နေတဲ့သူတက်ကြွနေတဲ့သူတွေကပုံမှန်လူတွေထက်အခြားသူတွေကိုသုံးစားလောက်ပို့ပြီးကူညီပေးခြင်းစိတ်ရှိနောက်ထပ် personality sense ချက်တည်းကဘာပြောလဲဆိုတော့မိမိကိုယ်ကိုမိမိအထင်ကြီးလေးစားမှုဟာဘဝမှာအလွန်ရေးကြီးတယ်ဒါပေမဲ့တခါတလေကျအဲ့ဒီမိမိကိုယ်ကိုမိမိအထင်ကြီးလေးစားမှုဟာအလွန်ကြုံမြင့်မားသွားရင်တို့ဟာတို့တကယ် popular ဖြစ်တာထက်အပြင်မှာတို့တကယ် popular ဖြစ်တာထက်မိမိကိုယ်ကိုအလွန် popular ဖြစ်တယ်လို့ထင်တာမျိုးလဲကျွန်တော်တို့မှာရှိတယ်ဒါကတော့ဒီ personality ဘာကြီးမှာနောက်တစ်ခုကတော့နည်းနည်းထူးဆန်းတယ်ဒီအမျိုးသားနဲ့အမျိုးသမီးတွေမတူဘူးပေါ့ခိုင်မာတဲ့သူတေသနာတွေသူတေသနာတွေကပြောတာနော်လူတွေကစိတ်တက်ကြစိတ်ဖြစည်းလာရဲ့အမျိုးသမီးနဲ့အမျိုးသားတွေကတုံ့ပြန်တဲ့ပုံစံတွေမတူဘူးစိတ်တက်ကြဖြည်စည်းလာတဲ့အခါမှာဒီအမျိုးသမီးနဲ့အမျိုးသားတွေတုံ့ပြန်တဲ့ပုံစံတွေမတူဘူးအမျိုးသမီးတွေကကြတော့သူကစိတ်တက်ကြဖြည်စည်းလာပြီဆိုရင်ဘာလုပ်လို့ရှိလဲအဲဒီတော့မေးကြည့်အောင်နော်အမျိုးသားတွေလည်းပါတယ်အမျိုးသမီးတွေလည်းပါတယ်ကောင်းမှမှဖြည်ကြည့်ပါဦးမဆုံးမနွေကျွန်တော်ဆက်သွယ်ပေးပါမယ်ကျွန်တော်တို့စိတ်တက်ကြစိတ်ဖြစည်းလာရင်အမျိုးသမီးတွေကလည်းဘာလို့လိမ့်ရှိလဲလို့ဖြေပေါ့နော်ကျွန်တော်တို့ဒီကဘာလောက်ထားတဲ့သူတေသနာတွေနဲ့ကြိုက်လားမကြိုက်လားကြည့်ရအောင်စိတ်တက်ကြစိတ်ဖြစည်းလာတော့လူတိုင်းကကြုံမှုမှာပဲအများရဲ့စိတ်ကတက်နေတယ်ဆိုတာမရှိဘူးလူကစိတ်ယုံမဟုတ်ဘူးစိတ်ကတက်လိုက်ကြလိုက်တက်လိုက်ကြလိုက်ဒီလိုရှိတာအဲ့တော့အမျိုးသမီးတွေကဖြေပေးပါအောင်သူတေသနာနဲ့တူလားလို့စိတ်တက်ကြစိတ်ဖြစည်းလာရင်နော်ကျွန်တော်တို့အဲဘာလို့လိမ့်ရှိလဲပြီးတော့အမျိုးသားတွေကိုဖြေပေးပါအောင်ကျွန်တော်တို့နော်မျိုးသားတွေဘက်ကလည်းကိုယ်ကစိတ်တက်ကြစိတ်ဖြစည်းလာရယ်နော်ဘာတွေလုပ်လို့ရှိလဲဆိုတာသိကြင်လို့ပါကျွန်တော်ဒီမှာပြီးရင်တော့တက္ကသိုလ်ကလုပ်ထားတဲ့ research တွေရ result ရလက်ကိုကျွန်တော်ပြောပြကျွန်တော်တို့ကတူမတူပေါ့နော်တခါတလေကျတော့လေသူတို့ကအနောက်တိုင်းမှာလုပ်ထားတဲ့ research တွေကျတော့အနောက်တိုင်းရယ်ကျွန်တော်တို့အရှေ့တိုင်းရယ်က value တွေတန်မှုထားမှုတွေမတူ Asian value ကျွန်တော်တို့မှာကျွန်တော်တို့ရဲ့အာရှတန်မှုကျွန်တော်တို့ရဲ့မြန်မာတန်မှုဆိုတာရှိတယ်ဆိုတော့ကျွန်တော်တို့ကကဘာလို့လဲတွေးရမယ်မိမိတို့ရဲ့အာရှတန်မှုမိတို့ရဲ့မြန်မာတန်မှုကိုလည်းမပြောက်ပြက်အောင်ဘဝမှာအောင်မြင်အောင်ကဘာနဲ့ညီမောင်တန်းတိုင်အောင်လည်းကြိုးစားရတာပေါ့နော်ကျွန်တော်တို့အ
ဲ့တော့အမျိုးသမီးတွေက shopping သွားတယ်တချို့ကျတော့စိတ်ဖိစီးရယ်နော်အဲတချို့ကျတော့စိတ်ဖိစီးရယ်ဘာလုပ်လဲဆိုတော့အဲမုတ်စားတယ်ဆိုတဲ့သူကရှိတယ်သူကစိတ်ဖိစီးတိုင်းကိုကျွန်တော်တို့ကဘာလဲဆိုတော့မုတ်စားနေတာနော်စကားပြောတယ်တဲ့နော်တချို့ကစကားပြောတယ်တဲ့မုတ်အများကြီးစားတယ်တချင်းနားထောင်တယ်ဘောလုံးကန်တယ်တဲ့တချို့ຢາကြားလေးတွေကြတော့အဲ့ပြောကြည့်ပါဦးကိုစိတ်ဖိစီးရင်ဘာလုပ်လဲအမျိုးသားနဲ့အမျိုးသမီးနဲ့ကြည့်အောင်ကျွန်တော်အပြင်ထွက်ပြီးရှောက်လေနော်ဒါ stay at home လေအဲ့တော့ခုနနာမည်နဲ့ဖုန်းနံပါတ်တွေပေးနေတာက the art of public speaking ဟောပြောခြင်းအမှုကညာ online သင်တန်းဖြစ်တယ်လာမယ့်တနေ့လာနေစမယ်23ရက်နေ့မှာစတော့မယ်တလားတိတိ Facebook group ကနေကျွန်တော်နဲ့ recorded video live lecture တွေနဲ့ဟောပြောခြင်းပညာရပ်ကိုအတူတကွလေ့လာအားထုတ်မှာလေ့လာသင်ကြမှာဖြစ်တယ်ကျွန်တော်တို့ကဟို leading role လို့ခေါ်တဲ့ဘဝမှာဥဆောင်မှုအဆင့်ကိုမျှော်မှန်းထားတဲ့သူတိုင်းကမိမိကိုယ်ကိုနော်ဒီဟောပြောမှုပညာ public speaking လို့ခေါ်တဲ့လူလူကြားစကားပြောဆိုမှုပညာလေ့လာထားသင့်တယ်နော်ကျွန်တော်တို့ဒါကြောင့်ဒီသင်တန်းမှာကျွန်တော်တို့တလားတိတိဟောပြောခြင်းအကြောင်းလေ့လာကြမယ်တက်ရောက်သင့်တဲ့သူတွေကတော့ဟောပြောခြင်းတဲ့သူတွေဟောပြောခြင်းကိုစိတ်ဝင်စားတဲ့သူတွေမိမိရဲ့အဖွဲ့ဝင်တန်းတွေဥဆောင်ဟောပြောခြင်းတဲ့သူတွေနောက်တစ်ခါကျွန်တော်တို့မိမိရဲ့ professional အသီးသီးမှာ presentation skill တိုးတက်အောင်မြင်ခြင်းတဲ့သူတွေမိမိတို့ရဲ့ presentation skill တိုးတက်ခြင်းနဲ့ကျောင်းသားကျောင်းသူလူငယ်တွေတက်ရောက်နိုင်တယ်။သင်တန်းကျောင်းအသေးစိတ်သင်တန်းကြီးအချက်လက်လွှဲရမယ့် bank account စတဲ့အသေးစိတ်ချက်လို့ဒီ link ညွှန်ပြမှာလည်း page အပေါ်ဆုံးမှာ video file နဲ့တူတင်ထားတယ်။ပြီးရင်ကျွန်တော်ဒီ live မှာလည်းကျွန်တော် post မှာတင်ထားပေးမယ်။အပြင်မှာတက်မဲ့ပထမ50ပဲ 20% discount ပေးတယ်။တက်မဲ့လူကြီးကျော်သွားပြီ။အပြင်မှာ discount မရတော့ဘူး။ဒါပေမဲ့အခု live ကိုကြည့်ရင် live ထဲမှာသင်တန်းတက်ခြင်းနဲ့ဆိုရင် comment မှာဖြစ်ဖြစ် message box မှာဖြစ်ဖြစ်နာမည်ရဲ့ phone number ရောက်ရေးခဲ့ပေးပါကျွန်တော်တင်းကဆက်သွယ်ပေးမယ်လူချင်းမင်းတို့ကတော့ 20% discount ရမယ်ကျွန်တော်တင်းကဆက်သွယ်တယ်ဆိုတာတင်းတဲ့အကြောင်းတင်းတဲ့ဘလို့တင်းလဲဒါတွေကိုမေးချင်တာတွေမေးဖို့အတွက်ဆက်ပြတာဖြစ်တယ်နော်ငွေလဲရမယ့် bank account လို့နော်ကျွန်တော်တို့အချက်အလက်တွေအားလုံးကဒီ post တွေထဲမှာပါပြီးသားဖြစ်တယ်ကျွန်တော်တို့ကဖုန်းထဲကနေပြီးတော့ဒီလိုလွှဲပါလို့ထပ်မပြောအဲ့ဒီမှာပဲလူချင်းမင်းတို့တိုက်ဆိုင်စစ်ဆေးပြီးလွှဲနိုင်တာဖြစ်တဲ့အတွက်အမှားရင်းတစုံတရာမရှိပါဘူး okay လူချင်းမင်းတို့အခုလိုဖြည့်ပေးတာကျေးဇူးတင်ပါတယ်နိုင်ငံခြားသူတွေလည်းတက်နိုင်တယ်မြန်မာနိုင်ငံကမိတ်ဆွေတွေတငယ်ချင်းတွေကိုကိုစားတင်တန်းကြီးလွှဲပြီးလွှဲခိုင်းပြီးတက်နိုင်ပါခိုင်မာတဲ့သူတေသနာတွေရအမျိုးသမီးတွေအားတဲ့စိတ်သက်ကြတဲ့အခါမှာစိတ်ဒါလူတိုင်းကိုမပြောဘူးတော့သူတေသနာဆို research ထုတ်ထားတော့အမျိုးသမီးတွေအမျိုးသားတွေနဲ့ခွဲလာတာပေါ့အမျိုးသမီးတွေကစိတ်သက်ကြတဲ့အခါစိတ်ဖိစီးတဲ့အခါငိုတယ်ငိုလို့ရှိတယ်နော်ကျွန်တော်တို့အမျိုးသားတွေကြတော့စိတ်သက်ကြစိတ်ဖိစီးပို့ပြီးတော့ရမ်းလို့လာတယ်ဒေါသထွက်လာတယ်လို့ခိုင်မာတဲ့သူတေသနာတွေအရဆိုအဲ့တော့အမျိုးသမီးနဲ့အမျိုးသားဟာလည်းနော်ကျွန်တော်တို့ကဒီဒီ gender ကလည်းအခြေခံအကြောင်းအရာတွေကိုတုံ့ပြန်တဲ့နေရာမှာကျွန်တော်တို့ကပုံစံတွေမတူကြပုံစံတွေမတူကြเนาะကျွန်တော်တို့ဒါတော့အမျိုးသမီးတွေကပြဿနာတစုံတရာဖြစ်လာပြီလို့ပြောရင်အဲ့ဒီပြဿနာကိုတို့ကမျှော်ဝေခြင်းတယ်เนาะအမျိုးသားတွေကြတော့အဲ့ဒီပြဿနာကိုချိန်ပြီးတော့ဖြေရှင်းတာမျိုးသဘောကျတယ်ဒါသူတေသနာတွေကပြောတာเนาะကျွန်တော်တို့ဥပမာလင်မယားနှစ်ယောက်ရှိတယ်เนาะမိန်းမကယုံမှာပြဿနာတစ်ခုဖြစ်လာပြီเนาะအိမ်ကိုပြန်လာပြီယောက်ျားကကြိုးတယ်အဲမိန်းမကလည်းသူယုံမှာပြဿနာတွေဖြစ်လာကြဒေါကြီးမောကြီးဒေါသတွေဖြစ်လာတာပေါ့เนาะဖြစ်လာတဲ့အခါမှာယောက်ျားကပြောတယ်ကျမဖြစ်ဒီယုံမှာဖြစ်ကျမဖြစ်เนาะဒီအလုတ်ကနေထွက်လိုက်ခြင်းတယ်ကျမဖြစ်ထွက်ကိုထွက်လိုက်ခြင်းကြီးချင်းယောက်ျားကလည်းအဲ့တော့အဲ့လိုပြောတော့မိန်းမကကြိုးအေးထွက်ရင်လည်းထွက်လိုက်ပေါ့ကွာပို့ပြီးတော့အဲ့မှာရန်နေဖြစ်မယ်เนาะကျွန်တော်တို့အဲ့တော့ तू ထွက်လိုက်ခြင်းရရှင်ဆိုတာထွက်တကယ်ထွက်ခြင်းလို့ပြောတာမဟုတ်ဘူး तू ပြဿနာဖြစ်လာတာကိုမျှဝေခြင်းလို့ပြောတာအဲ့ဒါယောက်ျားသဘောပေါက်ရမယ်သဘောပေါက်ရမယ်နော်အဲ့ဒါလင်းနဲ့မရအတွေ့ကြုံရတော့စာတွေ့ပြောတာနော်စာတွေ့ပြောတာလက်တွေ့ပေါ့အဲ့ဒါစာတွေ့ပြောတာအဲ့တော့မိထွက်ရင်လည်းထွက်လိုက်กว่าဆိုပိုရန်ဖြစ်မယ်ယောက်ျားရတော့အဲ့လိုမဟုတ် तू ပြဿနာတစုံတရာဖြစ်လာလို့အိမ်ပြန်ရောက်ပြီဆိုတော့ပုံမှန်ထက်ယောက်ျားလေးတွေကြတော့နော် तू ကမဆဆာကြီးကျွန်တော်ဆက်သွယ်ပြပါမယ်အတန်မထွက်တော့စကားသိမ့်မပြောတော့အကူရောက်ကြပုံမှန်မဟုတ်ဆိုမိမလည်းတည်တယ်ရှင်ယုံမှာဘာတွေဖြစ်လာလဲဟုတ်ကြတယ်သူကမပြောချင်ဘူးဆိုတော့ဘာမှမဖြစ်ပါဘူးကွာဘာမှမဖြစ်ဘူးသာပြောတယ်သူကိုယောက်ျားကအဲ့ဒီ TV ရှေ့မှာထိုင်ပြီးတော့ TV ကြည့်နေတာသတင်းစာပြောင်းပြန်ပြီးဖတ်အဲမိမဆိုရှင်ဘာတွေဖြစ်နေတာလဲရှင်တခုဖြစ်လာတယ်ပြောပါငါမပြောမှာဘာမှမဖြစ်ပါဘူးကွာအဲ့မှာရန်နေထဖြစ်ဆိုတော့ဒါကတော့ကျွန်တော်ကခုနကတော့ဟာတာပြောတာပါခိုင်မာတဲ့သူတေသနာတွေကပြောတာအဲ့တော့စိတ်ခံစားမှုဒီ personality နဲ့ဒီစိတ်ခံစားမှု emotion ကလည်းအရေးကြီးတယ်ဒီ English စာလုံးတွေမှာဆိုရင်စိတ်ခံစားမှုနဲ့เนาะကျွန်တော်တို့စိတ်ခံစားမှုကိုဖော်ပြတဲ့ English စာလုံးပေါင်း900ကျော်တောင်ရှိတယ်လို့ပြောတယ်ကျွန်တော်ဒီစိတ်ခံစားမှုကိုဖော်ပြတဲ့ English စာလုံးပေါင်းဟာ900ကျော်တောင်ရှိတယ်လို့ပြောတယ်ဒါကြောင့်ကျွန်တော်တို့ personality ကိုတည်ဆောက်တဲ့နေရာမှာဒီကိုယ်ကြီးကိုယ်သွေးနဲ့ personality နဲ့ကများစွာเนาะကျွန်တော်တို့ကထိစပ်မှုရှိလူမှာမိမိကိုယ်ကိုမိမိရှုမြင်သုံးသပ်မှုပေါ့ self concept ကသူတည်တဲ့ရာကဘာပြောလဲကလေးဘဝကျွန်တော်အသက်18လောက်ခရေက18လဝန်းကျင်လောက်ထဲကမိမိကိုယ်ကိုမိမိ
self concept တွေ၊ချုပ်မြင့်သုံးသပ်မှုတွေကပေါ်လာတယ်။ကလေးလေးက तू ကအသက်16လဝန်းကျင်လောက်ရောက်ပြီဆိုတော့မှန်နေပါလိမ့်ကိုကြည့်ပြီးတော့မှမှန်နေမှာကလေးကဒီသူ့ပုံသူတွေ့ပြီးတော့မှဒီ self concept လို့ခေါ်တယ်မိမိကိုယ်ကိုရှုမြင်သုံးသပ်မှုတွေကပေါ်လာတာဖြစ်တယ်ဒါကြောင့်လူတွေကမိမိတို့ရဲ့ကိုယ်ယူကိုယ်သိမြင့်မားဖို့အတွက်เนาะဘယ်လိုဆောင်ရွက်ကြမလဲတတိယအဖြစ်လှပတဲ့ဘဝတစ်ခုကိုဘယ်လိုဖန်တီးမလဲလှပတဲ့ဘဝတစ်ခုကိုဘယ်လိုဖန်တီးမလဲဆိုတဲ့အချက်လက်ကိုကျွန်တော်ရဲ့စာအုပ်တုပ်ဖြစ်တဲ့ကိုယ်ယူကိုယ်သိမြင့်မားစွာအောင်မြင်ခြင်းဆိုတဲ့စာအုပ်ထဲကလှပအောင်ဘယ်လိုနေမလဲဆိုတဲ့စောင်းပါတဲ့အကြောင်းအရာလေးတချို့ထုတ်ထုတ်ဖော်ပြပေးမယ်ဘာဖြစ်လို့လဲဆိုတော့တချို့ကဒီလိုဒါတွေကိုနားထောင်နေဆိုတာနားနဲ့စာဖတ်တာညာနဲ့စာဖတ်တာမျိုးလုံးနဲ့စာဖတ်ဖို့ပြင်းနေသူတွေစာအုပ်ကြီးကိုဖတ်ပြီးတော့ဒီမျိုးလုံးနဲ့ဖတ်ရင်ပြင်းနေသူတွေအတွက်ကျွန်တော်ကလည်းကျွန်တော်အစီအစဉ်ကနေနားနဲ့စာဖတ်နိုင်အောင်လို့ချစ်ခင်စွာဖြည့်စီစဉ်တက်ဆက်ပြီးဖြစ်တယ်အဲ့တော့ဒီတွေကအရေးကြီးတဲ့အချက်အလက်ကိုပဲကျွန်တော်ပြောမယ်လူတိုင်းလူတိုင်းဟာမိမိကိုယ်ကိုလှပလို့ကြတယ်ကျွန်တော်စာအတိုင်းမပြောတော့ဘူးเนาะအပြောအတိုင်းပဲကျွန်တော်ပြောမယ်မိမိကိုယ်ကိုလှပလို့တော့မိမိရုပ်ကိုလည်းလှပလို့ကြတယ်မိမိဘဝကိုလည်းလှပလို့ကြတယ်ထို့တူကိုယ်ရကိုယ်သိမြင့်မအောင်မြင်ဒုတူဖြစ်ပြီးတော့မိမိကိုယ်ကိုလှပနေခြင်းကြတယ်လှပမှုဆိုလိုက်ရင်ကျွန်တော်တို့တော်တော်များများဟာအလှအပလို့ပြောရင်เนาะကျွန်တော်တို့ကဒီမျက်နာတို့ဘာလို့ဒါတွေမြင်လာတယ်အဲ့တော့အလှတရားရဲ့မြဖြားခံအစည်းစင်းရာအရေးကြီးဆုံးခန္ဓာကိုယ်အစိပ်ပိုင်းကျွန်တော်ဒီစာအုပ်ကိုဖတ်ဖူးတဲ့မိတ်ဆွေတွေကတော့သိလိမ့်မယ်အဲ့တော့လူချင်းတို့ကျွန်တော်နောက်ထပ်မေးမယ်လူချင်းတို့ရဲ့ခန္ဓာကိုယ်မှာအလှတရားတို့ရဲ့မြဖြားခံစည်းစင်းလာရာအရေးအကြီးဆုံးခန္ဓာကိုယ်အစိပ်အပိုင်းလို့ပြောရင်လူချင်းမင်းတို့ကဘယ်ခန္ဓာကိုယ်အစိပ်အပိုင်းလို့ထင်ပါလဲမဟုတ်တာတွေတော့မပြောနဲ့နော်မဟုတ်တာတွေတော့မပြောနဲ့နော်ချိုးပြီးတော့ပြောထားတယ်အဲ့ဒီစာအုပ်ကဝယ်လို့ရတယ်ဒါကျွန်တော်ရဲ့နော်ဒီစာအုပ်ထုတ်ထားတဲ့ဟိုခုနှစ်ကတော့ကျွန်တော်တို့ကျွန်တော်ဇူလိုင်လ2018ဇူလိုင်လကနေထုတ်ထားတဲ့စာအုပ်တုပ်ဖြစ်ပါတယ်ကျွန်တော်ရဲ့အုပ်30ကျွန်တော်အခုစာအုပ်ရတာအခုလက်ရှိထွက်ထားတာ34ဦးအမှုပညာမြောက်စွာဟောပြောခြင်းဒါ34ဦးမြောက်စာအုပ်ဒါကတော့အခု City Map Ocean Nine ရဲ့နော် bestseller စင်တွေတနိုင်ငံလုံးမှာရှိတဲ့ City Map Ocean Nine ရဲ့ bestseller စင်မှာဝယ်ထားတယ် sorry ဝယ်နိုင်တယ်ဒါကကျွန်တော်ရဲ့အုပ်30မြောက်စာအုပ်အလတရားတို့ရဲ့မြေဖျားခံစီစဉ်ရာခန္ဓာကိုယ်အစိပ်အပိုင်းခန္ဓာကိုယ်ထဲမှာ physically ရှိတယ်အဲ့ဒီအစိပ်အပိုင်းရခန္ဓာကိုယ်ထဲမှာ physically ရှိတယ်အဲ့ဒီအစိပ်အပိုင်းရကျွန်တော်ပြောတယ်နော်ကျွန်တော်မေကောရဲ့အာကျွန်တော်နည်းနည်းထပ်ပြောတာတယ်တချို့ဖြစ်နေတာရှိတယ်ဒါပေမဲ့ကျွန်တော်မေကောနည်းနည်းလေးထပ်ပြောတယ်အဲ့ဒီအစိပ်အပိုင်းရခန္ဓာကိုယ်ထဲမှာ physicality ရှိတယ်အလတရားတို့ရဲ့မြဖြားခံစီစဉ်ရအရေးကြီးဆုံးခန္ဓာကိုယ်အစိပ်အပိုင်းအစိပ်အပိုင်းခန္ဓာကိုယ်ရဲ့အစိပ်အပိုင်းနော်ကျွန်တော်ပြောတယ်နော်နော်အလတရားတွေအဲ့တော့ဒါမိန်းကလေးလည်းဒီမှာအများကြီးပါမယ်လှပခြင်းတဲ့သူတွေအတွက်အလွန်အရေးကြီးတဲ့အကြောင်းအရာကိုပြောတယ်အလှတရားတို့မြေဖြားခံစီစဉ်ရာအရေးကြီးဆုံးခန္ဓာကိုယ်အစိပ်ပိုင်းကိုစိုးလျင်တမင်မျက်လုံးကလေးတွေလည်းမဟုတ်ပါဖြောင်းစင်းသွဲတန်းနေသောနှာထံကလေးတွေလည်းမဟုတ်ပါကြော့ရှင်းနတ်မောင်သည့်စံကေတာလည်းမဟုတ်ပါအလှတရားတို့ရဲ့မြေဖြားခံစီစဉ်လာရာအရေးအကြီးဆုံးခန္ဓာကိုယ်အစိပ်အပိုင်းဟာကျွန်တော်ပြောပါမယ်လူချင်းတို့အလတရားတို့မြေဖြားခံစီစဉ်လာရာအရေးအကြီးဆုံးခန္ဓာကိုယ်အစိပ်အပိုင်းဟာအုံနောက်ဖြစ်ပါတယ်ပြန်ပြောမယ်နော်အလတရားတို့မြေဖြားခံစီစဉ်လာရာအရေးအကြီးဆုံးခန္ဓာကိုယ်ရဲ့အစိပ်အပိုင်းဟာအုံနောက်ဖြစ်ပါတယ်အုံနောက်ဖြစ်ပါတယ်အဲ့တော့အုံနောက်ကဘာကိုပြောတာလဲသင်ရဲ့အသိဉာဏ်ကသင်ကိုလှပအောင်များစွာဆွမ်းဆောင်ပေးနိုင်တယ်သင်ရဲ့အသိဉာဏ်သင်ရဲ့အုံနောက်ကသင်ကိုလှပအောင်ညစာဆွမ်းဆောင်မဟုတ်ရင်လူချင်းတို့စဉ်းစားကြည့်လေနော်ဒီအင်းကြီးအတွက်ဘက်ကဝင်ကောင်းမလားကိုယ့်ရဲ့ခန္ဓာကိုယ် body shape နဲ့အညီဘာတွေအုံနောက်ကချင့်ချိန်ဒါကြောင့်ကျွန်တော်တို့ကအုံနောက်ရဲ့အလှတရားကိုတိဆောက်ဖို့လိုတယ်သင်ကိုသင်ကျွန်တော်တို့ဒီအုံနောက်ကိုအသုံးချမှုဟာအလွန်အရေးကြီးတယ်အဲ့တော့မိမိရဲ့အုံနောက်ကိုမှန်ကန်စွာအသုံးချဖို့အလွန်အရေးကြီးတယ်ခန္ဓာကိုယ်ရဲ့အစိပ်ပိုင်းမှာအုံနောက်သည်အလှတရားတို့မြင့်ဖြားကံစီစဉ်လာရဖြစ်တယ်အဲ့တော့ကျွန်တော်တို့ကလှပမှုဆိုတာရည်ရွယ်ချက်ရှိရှိအားထုတ်ဖန်တီးမှုရဲ့ရလဒ်တစ်ခုဖြစ်တယ်အဲ့တော့ကျွန်တော်တို့လှပအောင်ဖန်တီးပေးနိုင်တဲ့အရာနှစ်ခုရှိတယ်လူချင်းမင်းတို့ရဲ့ဘဝမှာလူချင်းမင်းတို့လှပအောင်နေထိုင်နေတယ်ဆိုလူချင်းမင်းတို့ရဲ့ဘဝမှာလူချင်းမင်းတို့ကိုလှပအောင်ဖန်တီးပေးနိုင်တဲ့အရာနှစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ကျမ်းမာရေးနံပါတ်1အချက်ကကျမ်းမာရေးကျမ်းမာရေးကောင်းတဲ့သူဟာသူ့ဘဝကိုသူ့လှပအောင်နေနိုင်တယ်နှစ်ကတော့ပျော်ရွှင်မှုသင်ကျမ်းမာလေးလေးပူလာလေးလေးပဲကျမ်းမာကြီးကအလှအပအတွက်အလွန်ရေးကြည့်တယ်နော်။တင်ကျမ်းမာလေးလေးပူလာလေးလေးပဲ။ပျော်ရွှင်လေးလေးပူလာလေးလေးပဲ။လူက
ပြုံးလိုက်တဲ့ရီလိုက်တဲ့အချိန်မှာကျွန်တော်အများနဲ့ပြောကျွန်တော်တို့ energy တက်တယ်ပြုံးကြည့်လိုက်အခုပြုံးကြည့်လိုက်မိမိပြုံးလိုက်တဲ့အချိန်မှာ energy တက်တယ်မိမိကိုမြင်တဲ့သူကလည်း energy တက်တယ်ဒါကြောင့်ဒီနှစ်ခုကအလွန်အရေးကြီးပါတယ်မိမိတို့ရဲ့ကျန်းမာရေးပျော်ရွှင်မှုအဲ့လှပမှုမှာအဆင့်3ဆင့်ရှိတယ်ဒါလည်းအရေးကြီးတယ်လှပမှုမှာအဆင့်3ဆင့်ရှိတယ်နံပါတ်1ကတော့เนาะကျွန်တော်တို့ကသွင်ပြင်လှပမှုเนาะသွင်ပြင်လှပမှုဆိုတော့ရုပ်เนาะကိုဒီကိုရဲ့ယုံကြည်မှုကိုယူကိုတွေ့ကျမ်းမာရေးဒါဒီအချက်တွေနဲ့များစွာဆက်ဆက်နေတယ်။တင့်ကိုတင်အများပုံပုံအလဲမှာထင်းမြင်ပေါ်လွင်ခြင်းဒီကျွန်တော်တို့ကသွင်ပြင်လှပမှု။နံပါတ်1ကတော့ကျွန်တော်တို့ကနံပါတ်1အချက်ကတော့ခံစားမှုလှပမှုဖြစ်တယ်။နော်ခံစားမှုလှပမှု။ခံစားမှုလှပမှုကတော့တင့်ရဲ့ရုပ်ပိုင်းဆိုင်ရာသွင်ပြင်လက္ခဏာလှပဖို့လိုတယ်လို့တင့်ရဲ့ခံစားမှုကလည်းလှပဖို့လိုတယ်။တချို့လူတွေကရုပ်ကလှတယ်သူတို့ခံစားမှုတွေမလာတဲ့အခါမှာသူတို့ဘဝကိုသူတို့လိုချင်သလိုအကောင့်ထဲမဖို့နိုင်တာတွေကျွန်တော်တို့တွေ့ရတယ်။ဆိုတော့ကျွန်တော်တို့ကခံစားမှုလည်းလှဖို့လိုတယ်။ရုပ်ပိုင်းဆိုင်ရာကြည်လင်းနေမယ်ကိုယ့်ရဲ့ခံစားမှု။နောက်ဆုံးတစ်ခုကတော့ဖြစ်တည်မှုလှပမှုလို့ခေါ်တယ်။ဖြစ်တည်မှုလှပမှုဆိုတာတော့ဘဝမှာကိုယ်ကရည်ရွယ်ချက်ရည်မှန်းချက်နဲ့စနစ်တကျစူးစမ်းအားထုတ်နေမယ်ဆိုရင်ကျွန်တော်တို့ဖြစ်တည်မှုလှပမှုကိုယ့်ရဲ့ရည်တည်မှုဟာလူတွေကိုတန်ဖိုးပေါင်းထည့်ပေးနိုင်လေလေကျွန်တော်တို့ရဲ့တန်ဖိုးတက်လာလေလေ။စင်မှန်တဲ့ဖြစ်တည်မှုဆိုတာမိမိကိုယ်ကိုမိမိတန်ဖိုးတက်နေအောင်ပဲစူးစမ်းအထုတ်တာမဟုတ်ဘူးကျွန်တော်တို့ကလူတွေကိုတန်ဖိုးပေါင်းထည့်ပေးနိုင်လေလေကျွန်တော်တို့ရဲ့တန်ဖိုးတက်လာလေလေဖြစ်တယ်အဲ့တော့လှပမှုကအဆင့်3ဆင့်ရှိတယ်အခြေခံရုပ်ပိုင်းဆိုင်ရာလှပမှုသင်ပြင်လှပမှုခံစားမှုလှပမှုကနေကိုယ့်ရဲ့ဖြစ်တည်မှုကအခြားသူတွေကိုတန်ဖိုးပေါင်းထည့်ပေးနိုင်တဲ့ဖြစ်တည်မှုလှပမှုအဆင့်တိုင်အောင်မိမိရဲ့အုံနောက်ကိုအခြေခံပြီးတော့စူးစမ်းအထုတ်နိုင်ကြပါစေလို့ချစ်ခင်စွာဖြင့်ကြောက်လိုက်ပါဆိုတော့တခါတည်းကျတယောက်နဲ့တယောက်ကရှုမြင်မှုပုံစံတွေမတူဘူးဒီသဘောတရားကိုကျွန်တော်သိဖို့လိုတယ်တခါတည်းကျကျွန်တော်တို့ကကိုယ့်ဘက်ပဲကိုတွေးတာအဲ့ဒီခါမှာဘဝမှာမလမပဖြစ်သူ့ရဲ့ရှုမြင်မှုကိုယ့်ရဲ့ရှုမြင်မှုမတူဘူးအဲ့တော့ကိုကဒီလိုရှုမြင်နေတယ် तू ကဒီလိုမရှုမြင်နေတယ်တခါတည်းကျကိုတန်မိုးထားတဲ့ယောက် तू တန်မိုးမထားရင် तू ရောကျွန်တော်တို့ကသွားတိုက်ခိုက်မတူဘူးကျွန်တော်တို့ကလူတိုင်းဟာကိုယ့်ရဲ့ရှုမြင်မှုကိုယ့်ရဲ့ဖြစ်တည်မှုနဲ့ကိုယ့်ရဲ့အလှတရားတွေရှိတယ်ဆိုတာကိုကျွန်တော်တို့ကကောင်းစွာသဘောပေါက်ဖို့လိုတယ်ဒါနဲ့ပတ်သက်ရင်ကျွန်တော်ဟာတာတစ်ခုပြောပြနော်တခါတော့တီကောင်အဖိုးနဲ့တီကောင်အမတီကောင်လင်မယားစကားပြောကြတီအဖိုးကပြောတယ်တီအမဟေးလူတွေပြောတဲ့စင်းလုံးကျော်အလှဆိုတာဘာပါလေတီကောင်အဖိုးကတီကောင်အမကိုပြောတာနော်လူတွေပြောတဲ့စင်းလုံးကျော်အလှဆိုတာဘာပါလေတီမကလည်းပြန်ပြောတယ်ရှင်းကလည်းအယံကောလူတွေပြောတဲ့စင်းလုံးကျော်အလှဆိုတာကျမလိုဘော်ဒီမျိုးကိုပြောတာပေါ့ဘာပြောလဲလူတွေပြောတဲ့စင်းလုံးကျော်အလှဆိုတာကျမလိုဘော်ဒီမျိုးကိုပြောတာပေါ့တယောက်နဲ့တယောက်ဟာကျွန်တော်တို့ရှုမြင်မှုမတူစောစောထားတဲ့ငက်ကအစာရတယ်လို့ပြောတယ်။ဒါငက်တွေဘက်ကကြည့်ပြီးပြောတာလေ။ပိုးကောင်တွေဘက်ကကြည့်ရင်တော့အိတ်နိုင်သလောက်အိတ်ပေါ့။အဲ့တော့တခါတည်းကျကျွန်တော်တယောက်နဲ့တယောက်ဟာရှုမြင်မှုမတူဘူး။ဒီနေရာကိုကျွန်တော်တို့ကောင်းစွာသဘောပေါက်ဖို့လိုတယ်။ဒါဒီကျွန်တော်တို့ရဲ့ဘဝမှာကျွန်တော်တို့ပျော်ရွှင်အောင်မြင်တဲ့ဘဝတစ်ခုကိုတည်ဆောက်နိုင်မှုအတွက်အလှတရားဖြစ်တယ်။အဲ့တော့မိမိကိုယ်ကိုမိမိလည်းချစ်ခင်နဲ့တတ်ဖို့လိုတယ်။တချို့ကကိုယ့်ကိုယ်ကိုပြန်ပြန်ပြီးတော့အပြစ်တင်တယ်ကိုယ့်ရဲ့ self image ကိုထိကောက်အောင်လုပ်ပြီးတော့ကိုယ့်ရဲ့စိတ်ခုနကျွန်တော်အရှင်းမှာပြောခဲ့သလိုစိတ်ဆွမ်းအားကိုထက်မြက်အောင်မလုပ်ဘဲနဲ့ဘဝမှာအောင်မြင်မှုတွေလိုချင်တယ်အဲ့ဒါအဓိကပြဿနာပဲအကျွန်တော်တို့တနေ့တည်းမှာမနက်မနက်တိုင်းကျွန်တော်တို့အများနဲ့ပြောကိုယ့်ကိုကြိုက်ရမယ် I like myself ကိုယ့်ကိုကြိုက်ရမယ် I love my work ကိုယ့်အလုပ်ကိုချစ်ရအခုလေလူချင်းမင်းတို့နော်ကျွန်တော်တို့ဖုန်းကိုကြည့်ပြီးတော့ပြောလိုက်ပါကိုငါကောင်ကကြိုက်တယ် I like myself ကိုကိုကိုမမကြိုက်ရင်ဘယ်သူတွေကကိုလာကြိုက်မလဲဘယ်သူတွေကကိုလာကြိုက်အဲ့တော့ကိုယ့်ရဲ့လက်ရှိဖြစ်တည်မှုကိုကိုကြိုက်ရကိုယ့်ရဲ့လက်ရှိဖြစ်နေတဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဖြစ်တည်မှုတွေအားလုံးကိုကျွန်တော်တို့ချစ်ခင်နှစ်သက်ဖို့လိုတယ် I like myself ကိုကိုကိုကြိုက်ရတချို့ကကိုကိုဟာသူများနဲ့ compare လုပ်ပြီးတော့ဟမ်သူကြတော့ဘယ်လဲငါကြတော့ဘယ်လိုဖြစ်တယ်ကိုကိုကိုမမကြိုက်ရင်ကိုကိုလည်းဘယ်သူမှမကြိုက် I like myself ပြီး I love my work ငါအလုပ်ကိုငါချစ်အဲ့ဒါကဂါတာပဲเนาะမနဲ့မိုးလင်းရုံးကိုသွားတယ်တခုခုသွားမယ်အပြင်ထွက်မယ်အဲ့ဒီဂါတာအမြဲယူ I like myself I love my work ဒါတော့အင်္ဂလိပ်လိုရတယ်သူတွေအင်္ဂလိပ်လိုမရရင်လည်းမြန်မာလိုပြောလို့ရငါကိုယ်ငါကြိုက်တယ်ငါဒီကောင်းတာတွေကိုတွေးတယ်ငါဒီကောင်းတာတွေကိုလုပ်တယ်ငါဒီကောင်းတာတွေကိုပြောတယ်မိမိကိုယ်ကိုမိမိစိတ်ထားကောင်းအောင်နေတယ်ကိုယ့်ကိုယ်ကိုနှစ်သက်တယ် I love my work ငါအလုပ်ကိုငါချစ်ခင်တယ်မြန်လို့တယ်နှစ်မျိုးနော်ချစ်ခင်တယ်ငါရဲ့အလုပ်ထဲမှာရှိလုပ်ဖို့ကိုင်မဲ့တွေကိုချစ်တယ်။ငါရဲ့လုပ်ငန်းမှာတုံးနေတဲ့ကိရိယာဒဇာပလာဒီလေးတွေကအစားငါမြင်နိုးတယ်။
any gara nakua, Lujimino boa, omye to a long te yama, a ye chile gara pitted a general chickens up here, omye gara umyao di la chide, Nada Manetaka, Nyataka, go go go, Elolo, a man, akunga chide, akunga chide, alugunga chide. I like myself, I love my work.Eri gara ligu, da mego a mego pire che mi ao deu no, pi in geno, mego melo yabi soma, mego sabi melo yaba me, eri gara ligu, a mien yupulu. Pi in o kutano, a yeji de guna, yawe melo yore, a yeji de a chago, geno sabi miau. A gogo nitaba, yo chore, machore, lare, malare, so, oh no ne signa. Gona light dario when I may, senichao, spachao, nina me, guna yore a lot, don't you think me and sayan labamu, sekansa musayan labamu.Chitty Musaya Labamu, Tisana, Onoka, Alla Diaria, Mipiakan season, Chitty Adwa, Lujino Senator Jack, Great Consuming, Don't they, Lujino Lapa, Lapare, what to cook, Tisana, Nilo, Cody Alte, Lapare, what to cook, Tisana, Macabre, a child you are, General Lapare, Boaru, Tisabinema, Chippa. A good now tell a yeji's own kid, happy many flu. Boama, pure shine, which is season Mugo, below Tisau Jamles Rao, Tapirojano, Salapiro, Nyaubime, Namene phone number, the Miniaga, a cool lame.Not an illani, Noembala, Nasane, Toyanima, Satin, Pulime, the adult of public speaking, Hobbyogin, and Nubinia, the Nantayahu, the same Binijara, Pipare, and the adult of public speaking, Hobbyogin, and Nubinia, the Naha, Lament Nasadomian, Sabi, Telati, Facebook, Grugani, Biro, General, recorded video, live lecture in a Hobbyogin, Pinya, General, to the Walila, the Jama Pide, did the Nango, Muroye, when Andrew will hope your Usang in a long hanshin in Manijori.Hobby or John Segwins are a duty. Mirror professional Didima, Hobby or Muswan, you meet an own engineer duty. Presentations key to touch in a Jana Jandu, Lungeri, Ying and Yamangi, Tayanai Mari. Talada, Dima, Hobby or Mujang, General Ting Yame, Hobby or Musura, skill pitted at Tenanta Yo, Hobby or Wari at the Saudi Nato Payonero, Lujimino, Hobby or Mutalam Hobu, let to Hobby or Mual, Yijira, Pitted to her. Tenaga Lata Shaluma, Lujimino, Speaker Coach, and in a general chickens of Yan Sama Bima Pitted.Did the Nanja of Desi Chaladi, Tijanaso, Tenangia Asa, the Lindan Yamalan Pisha, a pose of my view, find it to Tentabide, the life post coach or ten line, like Yidabime. A Piamaro Potomazo, young as ever 20% discount. I could then add a Yachi Dobby Peter to a Piamat discount Yaro. Told that I general life go up each issue and makes you Yaro, the Nantachinesso in common map PPA, message from my PPA, Namene phone number go Yigabiba, general team guard name and Napiama, said the Vime, Lurai 20%, like you to Yame, general team that settled as a ten and a pata Vilugino, Melore, a Jan Yaru Mina or Mesadano, then another pata with William a bank on the phone number, the Aloa, the post him at Terabit, general phone set below, now to whom a Bino.General, you know, we're going to use any general the comment the demo, Sisibiro ma, the post demo, she the bank out the phone number to Sisibiro ma, the Luebu Chibare. Now we're going to need a phone, a set of Yama Luezi Jamare, Chicken Jesu Jamare, then Anamea, the head of public speaking. Now, happy many flows, General Sima, she the witching, which is Ram Yama Zagabo, no? Paisan Zura, General Donia Paisan, Paisan Zuraga, India Zaga, India Zaga.Yamazagamu, Paisanga. No, Yamazagang, Wiji. Palung, Wiji, Lutongles, or Genoa, Huruang, Widinga, Chidinga, in a Tonlo B, Tongswell, General Wiji Lutong. There are many, no? Manapiaza, you babi, the hooker, but Macheri, if you Jesu de Mara. But you are, I like myself, I love my work. Kube, four GB, you like, I like myself, I love my work. Yamalule, you look at.Nagunga chite, nitta, balu chite, a chong, me chite, a counario to it, counario jore, counario look. Being a lonely lugunga, the chicken, Nyanure. Hobby, a general room, I'm waiting and you see it. Oh, which is Ram Yamazaga, Hamel and waiting at Jiring Aribella, who shooting Arima Pabula, Horo and shooting us at the Bijini Betona. Public are on which you don't know which you don't. Happy man, a Lujano Pasango Punjila. Lujano let Nina Pasangi and Punjila. Ella Pasanga, Namushi.Happy man in it, Joshua and Wijin it, Mabioshin and Wijis in the Yoshi. Ha, Mingale, Pasan Blue Quemale, Joshua and Wijin and Mabioshin and Wijis of Pasan Kuluya, Yara, Balloonina Quelle. Shishan Libe, Pasan of Joshua and Wijis Raga, Balloo Pasan Mule, Deepers and Gosio Blue Yalale, Be like the Dual Chin and the Taswa, Be like it. No, Be like the Chimale, Gogo, Pio Shin, Ninita, Chin Naswa, Be like it.Not to know. Go away, yah, you like that, Chima, pure shin, a genet. Ah, happy man in it. The total person, yah, to me, yah, about king, a jab, you my yah. Pay it to all and the page and page and a pay, and I'm a pure shin, a person. When any person. The hardy shim, a person, pay it to a. May not, may not, I'm a pin, money, mulu, the pay like that, no. Pay that, happy man in it.
အဲ့တော့ပျော်ရွှင်တဲ့ငွေကြေးဆိုတာကိုယ့်စီကိုဘယ်လိုရောက်လာလဲဒီပတ်စံအဲ့ကျွန်တော်တို့ကပတ်စံနဲ့ပတ်သက်လာရင် many IQ ကောင်းမှုလို့တို့လို့ many EQ လည်းကောင်းမှုလို့တယ်မတူဘူးเนาะကျွန်တော်တို့ many IQ ကောင်းမှုလို့တို့လို့ many EQ လည်းကောင်းမှုလို့တယ်တချို့လူတွေက many IQ တော့ကောင်းတယ် many EQ မကောင်းအဲ့ many IQ ကောင်းတယ်ဆိုတာရှင်းတယ်မလား investment နေနဲ့ပတ်သက်ပြီးတော်တယ်เนาะဘယ်နေရာမှာရင်းနှီးမြှုပ်နှံမလဲသိတယ်ငွေကြေးစီမံခန့်ခွဲမှုကောင်းတယ်ဒါပေမဲ့အဲ့ရလာတဲ့ငွေကြေးတွေအပေါ်မှာစိတ်ထားမှုနဲ့ဘယ်လိုသုံးစွဲရမလဲအဲ့ဒီ many IQ မကောင်းတချို့ကတော့ many IQ ကတော့သိမ့်မကောင်းဘူးငွေကတော့အသင့်တင်ပဲရှာနေဒါပေမဲ့သူ့ဘဝမှာ तू ကပျော်ရွှင်နေတာပဲဒီငွေကို तू ကလှူတယ်တန်းတယ်စိတ်ချမ်းသာအောင်နေတယ်ဘာဖြစ်လို့ तू က many IQ ကောင်းနေအဲ့တော့ကိုက billionaire လောက်ဝင်ဝင်မရှိပေမဲ့လည်း billionaire လိုမျိုးပျော်ရွှင်မှုကို many IQ ကောင်းရင်ရနိုင်အဘယ်နည်း IQ ရော many EQ အကောင်းနေဆိုတာအကောင်းဆုံးပေါ့ဟိုမှာကဘာမဆို Bill Gates တို့ပါတို့ဟုတ်လားကျွန်တော်တို့ many IQ လဲအလွန်ကောင်းနေ many EQ လဲဒါလူတွေလူတန်းပြီးမျှဝေပြီးတော့ Bill Gates ဆိုတာအားလုံးသိအဲ့တော့ကျွန်တော်တို့ကနောက်တစ်ချက်ကပထမတစ်ချက်ကငွေချင်းနဲ့ပတ်သက်ပြီးတော့လူတိုင်းစိတ်ဝင်စားတဲ့ subject ဖြစ်တဲ့အတွက်ကျွန်တော်ပြောတယ်တစ်ချက်ကတော့ကျွန်တော်တို့ကအဲပျော်ရွှင်တဲ့ငွေချင်းနဲ့မပျော်ရွှင်တဲ့ငွေချင်းမှာကို့မှာပျော်ရွှင်တဲ့ငွေချင်းတွေများများရှိရကို့ပစံတရားပစံတရားမပျော်ရွှင်တဲ့ငွေချင်းထိုင်ကုန်နေဘယ်လိုလုပ်လက်ကောင်းပါလဲနော်မက်ကင်ဝေတို့ကျွန်တော်ဆက်သွယ်ပေးပါအဲ့တော့ကျွန်တော်ဘာလို့ပျော်ရွှင်တဲ့ငွေကြေးလေးတွေရှိကိုယ့်ပစိုက်တဲမှာတို့ကခုံပေါက်နေနောက်တဲ့ငွေကြေးတွေလာမှာပေါ့အဲ့တော့ပျော်ရွှင်တဲ့ငွေကြေးတွေများများရှိဖို့လိုတယ်နံပါတ်1အချက် many IQ ကောင်းအောင်စူးစမ်းဖို့လိုသလိုကျွန်တော်တို့ဘဝမှာ many EQ ကောင်းအောင်လည်းစူးစမ်းဖို့လိုပါတယ်နောက်တစ်ခုကအဲ့တော့ကျွန်တော်ကြွယ်ဝချမ်းသာတဲ့သူတွေမှာနှစ်မျိုးရှိတယ်တစ်ထည်နှစ်မျိုးရှိတယ်ပေါ့ဗျာကြွယ်ဝချမ်းသာပျော်ရွှင်တဲ့တထည်နဲ့မပျော်ရွှင်တဲ့တထည်ဆိုနှမျိုးရှိတယ်။တချို့လူတွေကပတ်စံသာရှိနေတယ်၊သူတထည်သာဖြစ်နေ။ဒါပေမဲ့တိရမလား၊သူ့ကိုလူမုံများတယ်။သူ့ကိုလူမုံများတယ်။သူ့မိတ်ဆွေတွေလည်းသူ့ရှေ့မှာတော့ကောင်းကောင်းပြောမယ်၊သူ့ကိုယ်ရမှာသူ့အတင်းပြောတဲ့သူများတယ်။ဟောကျွန်တော်တို့နောက်ထပ်ကျွယ်ဝချမ်းသာတဲ့သူကျွန်တော်တို့တင်တန်းတက်ချင်တဲ့သူတွေကလေနာမည်နဲ့ဖုန်းနံပါတ်တွေပေးနေတာတင်တန်းတက်ချင်တဲ့သူတွေကနာမည်နဲ့ဖုန်းနံပါတ်ကို comment မှာဖြည့် message box မှာဖြည့်ရေးခဲ့ပေးပါနော်။ကျွန်တော်တို့ဆက်သွယ်ပေးမယ်။တချို့လူတွေကတော့သူတို့လည်းကျွယ်ဝချမ်းသာတယ်။ဒါပေမဲ့သူတို့ရဲ့နော်အော်သူ့ဝင်တဲ့နေရာသူ့ကိုလေးစားလာတော့လားလူတိုင်းလေးစားသူ့ဝင်တဲ့မဟုတ်တဲ့သူတွေပြိုင်ဘက်တွေကပါလေးစားရတယ်ပြိုင်ဘက်တွေကပါလေးစားရတယ်ဆိုရင်ဒါသိကြတယ်ဒါသူ့ရဲ့အောင်မြင်မှုပဲနောက်တစ်ခါလူတွေကသူ့ကိုချစ်ခင်အဲကျွန်တော်ဘဝမှာကြွယ်ဝချမ်းသာအောင်ကြိုးစားမယ်ဆိုရင် happy money ပျော်ရွှင်နေတဲ့ငွေကြေးတွေနဲ့ကြွယ်ဝချမ်းသာအောင်ကြိုးစားကြမယ်ခုနကလို many IQ many EQ ကောင်းကောင်းနဲ့ကြိုးစားမယ်ဆိုကိုက billionaire လောက်ဝင်ဝင်မရှိပေမဲ့ဘဝမှာ billionaire လောက်စိတ်ခံစားမှုပျော်ရွှင်မှုကိုကျွန်တော်တို့ရရှိကြမှာဖြစ်ပါတယ်အော်ငွေချင်းနဲ့ကျွန်တော်တို့ရဲ့ relationship က love love feel လားမေတ္တာတရားချစ်ချင်းမေတ္တာတရားလားအကြောက်တရားလားတချို့ကသူတို့တချို့လူတွေကဘဝမှာငွေချင်းလို့ပြောလိုက်ရင်ကျွန်တော်တို့ကြောက်လာတယ်ဆို the fear of relationship ငွေချင်းနဲ့ကျွန်တော်တို့ကြာကောင်းတဲ့ relationship ကိုကျွန်တော်တို့ဖန်တီးဖို့လိုတယ်ဆိုတော့ကျွန်တော်ကြည့်ကြည့်အောင်လူတွေကဘာလို့ငွေရှာတာလဲခိုင်မာတဲ့သူတေသနာတွေရလူတွေငွေကိုလိုချင်တဲ့အကြောင်းရင်း6ချက်ရှိတယ်အဲ့ဒါလူချင်းတို့သိကြပါပဲခိုင်မာတဲ့သူတေသနာတွေရလူတွေငွေကိုလိုချင်တဲ့အကြောင်းရင်းငွေရှာတဲ့အကြောင်းရင်းပေါ့နော်6ချက်ရှိတယ်အဲ့ဒါကျွန်တော်ပြောတာမဟုတ်ဘူးနော် research တွေကသူတေသနာတွေကပြောတာနံပါတ်1ကတော့ရှင်းတယ်ကျွန်တော်အားလုံးသိတယ်အခြေခံစာဝင့်နေရေးအခြေခံစာဝင့်နေရေးနံပါတ်2ကတော့ငွေတေကိုအခြေခံစာဝင့်နေရေးအတွက်လိုချင်တယ်နံပါတ်1က power power လိုချင်လို့တို့ငွေကနေတစ်ဆင့် power ကိုဖန်တီးတယ်နံပါတ်3ကတော့နည်းနည်းကြောက်ဖို့ကောင်းတယ်လက်စားချေဖို့ဒီရမလားကျွန်တော်ဝတ္ထုတွေတချို့ရုပ်ရှင်တွေကြည့်ဘူးလားချမ်းသာကြွယ်ဝအောင်လုပ်တာပါလေလက်စားချေဖို့လက်စားချေဖို့အဲလောကမှာအကောင်းဆုံးလက်စားချေခြင်းဟာကိုယ့်ကိုယ်ကိုအောင်မြင်အောင်ကြိုးစားတာကိုယ့်ကိုနှိမ်ချရသူရှိလက်စားချေဘလို့လက်စားချေကိုယ့်ကိုအောင်မြင်အောင်ကြိုးစားပြီးရင်သူတို့ပြန်ကူညီပြီးလက်စားချေဒါအကောင်းဆုံးလက်စားချေခြင်းနော်အဲတော့လက်စားချေဖို့နံပါတ်၄ကလွတ်လပ်မှုကိုလိုချင်လို့ကြားဘူးတယ်မလားတခါကျရင် freedom လိုချင်လို့လွတ်လပ်မှုကိုလိုချင်လို့ငွေကြေးအတွက်အလုံးမလုံးချင်တော့ဘူးငွေအလုံးမလုံးပဲနဲ့လဲငွေဝင်ခြင်းနဲ့ freedom နံပါတ်5လူတွေအာယုံဆိုင်မှုတွေအချစ်တွေ love တွေ attention တွေလူတွေအာယုံဆိုင်မှုတွေအချစ်တွေကိုလိုချင်လို့ပတ်စံနဲ့ငွေကြေးနဲ့အချစ်ကိုလည်းဖန်တီးလို့ရတယ်နော်ပတ်စံနဲ့ကျွန်တော်ငွေကြေးနဲ့ပါလဲအချစ်ကိုလည်းဖန်တီးလို့ရတယ်ဒါမှမဟုတ်တော့ရှိတယ်ငွေနဲ့ဖန်တီးထားတဲ့အချစ်ကကိုကြော်ရဲကောင်နဲ့ကျွန်တော်ဆက်သွယ်ပေးမယ်လူချင်းမငွေကုန်သွားရင်အချစ်တွေလည်းကုန်သွားနောက်ဆုံးနံပါတ်6အချက်ကတော့ကိုယ့်ရဲ့အချစ်ကိုပြခြင်းလို့ဒါမှမဟုတ်ကိုယ့်ရဲ့အတိမတ်ပြမှုကိုပြခြင်းလို့သိရမလားကိုယ်တငယ်ချင်းကိုနေမကောင်းဘူးကိုယ်ငွေကြေးနဲ့တစုံတရာကူညီမယ်စေဝါးတွေကူညီမယ်ဒါကိုယ့်ရဲ့အတိမတ်ပြမှုပြလူတယောက်ကိုကိုချစ်တယ်ဆိုတာပြမယ်ဆိုတံမိုးကြီးတဲ့ပတ်စံတွေငွေကြေးတွေတုံးဆဲပြီးလက်ဆောင်ပေးတာမျိုးပေါ့နော်ဒါကြောင့်ခိုင်မာတဲ့သူတေသနာတွေကလူတွေကငွေကြေးကိုလိုချင်တဲ့အချက်6ချက်ရှိတယ်လို့ပြောတယ်1ကအခြေခံစားဝတ်နေရေးအတွက်2ကပါဝါရဖို့အတွက်3ကလက်စားချေဖို့အတွက်လ
เดี๋ยวจะเชื่อปัญญาเนี่ยเราเตียวเนี่ยเตียวมาดูเลี้ยงอ่ะเราลุ่นแล้วแต่บัวตะคู่โหลจินโหลนัมเบอร์6ก็တော့มิมี่อัจฉิโกปะตาจินโหลมิมี่เนี่ยอติอ่แม่ปิ้วหมู่โกปะตาจินโหลဖြစ်ပါတယ်ဆိုတော့ဒီ6ချက်ရှိတယ်ကျွန်တော်တို့အဲဝေးခြင်းเนี่ยပတ်သက်လာရင်ကျွန်တော်တို့ကဟိုကောင်းเนี่ยရှုမြင်မှုတွေလည်းရှိတယ်ကဘာမှာဆိုးတဲ့ရှုမြင်မှုတွေလည်းရှိတယ်အဲကောင်းเนี่ยရှုဟို negative ပုံလူငွေကြီးကလူတွေကိုနာကျင်စေတယ်ဒါအစိုးမြင်တဲ့သူတွေဘက်ကရှုမြင်မှုလို့ပြောတာနော်ပတ်စံကလူတွေကိုနာကျင်စေတယ်ပတ်စံကလူတွေကိုနာကျင်စေတယ်နောက်တစ်ခုကပတ်စံကကြောက်စရာကောင်းတယ်ငွေကြီးကကြောက်စရာကောင်းတယ်ပတ်စံနေများလာရင်လောကမှာပျက်စီးတယ်ဘဝပျက်စီးတယ်အစိုးမြင်တဲ့သူတွေကပြောတာနော်ပတ်စံကဒုက္ခတွေကိုရောက်စေတယ်ပတ်စံလူတွေကကိုယ့်ကိုမနာလိုမှုတွေလူတွေကကိုယ့်ကိုယံပြုမှုတွေကိုဖြစ်စ
ဘက်ကကြည့်မယ်တချို့တော့ကောင်းတဲ့ရှုမြင်မှုကတင်ငွေချင်းကလူတွေကိုပံ့ပိုးမှုတွေကိုဖြစ်စေတယ်ငွေချင်းနဲ့ကျွန်တော်တို့ကလူတွေရဲ့လိုအပ်ချက်တွေကိုပံ့ပိုးပေးနိုင်တယ်ငွေချင်းကလူတွေကိုပျော်ရွှင်စေနိုင်တယ်ငွေချင်းကလူတွေရဲ့အိမ်မက်တွေကိုအမှန်တကယ်ဖြစ်လာစေနိုင်တယ်ငွေချင်းသည်လူတွေရဲ့အသက်နှလုံးတွေကိုနှွေးထွေးစေနိုင်တယ်လူတွေကိုကူညီမှုကျွန်တော်တို့တစုံတရာဆောင်ရွက်ပေးလိုက်ရင်ကျွန်တော်တို့ကသူတို့ကိုနှွေးထွေးသွားစေနိုင်တယ်ဒါကအပြုသဘောရှုမြင်တဲ့သူတွေဘက်ကရှုမြင်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကဘဝမှာ happy money flow ကိုတည်ဆောက်မယ်ဆိုရင်ဒီအပြုသဘောရှုမြင်မှုတွေဘက်ကနေတုံးမှုလို့ရတယ်အဲ့တော့ကျွန်တော်နောက်ထပ်နည်းလမ်းတစ်ခုပေးမယ်အဲ့တော့ကိုကတစုံတရာ professional ကိုယ့်ရဲ့လုပ်ငန်းမှာငွေကြေးတစုံတရာရလာရင်ပတ်စံကိုကျေးဇူးတင် thank you ငွေဝင်လာပြီဆို thank you လို့ပြောပါပတ်စံမတ်တာမဟုတ်ဘူးเนาะအဲ့ဒါနဲ့မတူငွေဝင်လာပြီဆို thank you ဘာလို့ thank you လို့ပြောမလဲ happy money flow လေကျွန်တော်တို့တည်ဆောက်လိုက်တယ်ကျွန်တော်တို့ငွေချင်းပေးလိုက်တဲ့သူတွေကလည်းခြေခြေနဲ့နဲ့ပေးတယ်ကျွန်တော်တို့ကလည်းခြေခြေနဲ့နဲ့ယူတယ်သူ့ကိုတန်မိုးတစုံတရာမြင်မအောင်လုပ်ပေးလိုက်တယ်သူများကိုတန်မိုးတောက်အောင်လုပ်ပေးနိုင်ရင်ကျွန်တော်တို့လည်းတန်မိုးတက် thank you ကျေးဇူးတင်ရငွေဝင်လာရင်ကျေးဇူးတင်ပါပျော်ရွှင်တဲ့ပတ်စံလေးတွေဖြစ်မယ်သူ့ကိုကျေးဇူးတင်ရအဲ့ဒါလိုပဲငွေသုံးတဲ့အချိန်မှာလည်းကျေးဇူးတင်ပါကျွန်တော်တို့အဲ့ဒီပျော်ရွှင်တဲ့ငွေတွေဝင်လာမယ်အဲ့ဒီငွေတွေနဲ့ကျွန်တော်တို့လိုအပ်တဲ့ပစ္စည်းတစုံတရာဝင်ဆောင်မှု product တွေကိုကျွန်တော်တို့ဝယ်ယူလိုက်မယ်ဆိုရင်ကျွန်တော်တို့ဒီပတ်စံကိုကျေးဇူးတင်ရမယ်ပတ်စံရင်မင်းကိုကျေးဇူးတင်တယ်မင်းကိုအသုံးပြုပြီးတော့ငါလိုအပ်တဲ့ product ငါလိုအပ်တဲ့ကုန်ပစ္စည်းငါလိုအပ်တဲ့ service ငါလိုအပ်တဲ့ဝင်ဆောင်မှုကိုငါသုံးစွဲလိုက်ရတယ်ရယူလိုက်ရကျေးဇူးတင်တဲ့ပတ်စံရင်မင်းကို thank you အဲ့တော့ heavy money flow တိဆောက်မယ်ပတ်စံကကျွန်တော်တို့ဘဝမှာသူများဒုက္ခရောက်မှသူများမပေးချင်ပေးချင်တဲ့ဝင်လာတဲ့ပတ်စံတွေကိုမယူဘူးကျွန်တော်တို့ရဲ့ပေးလိုက်တဲ့သူတွေကခြေခြေနဲ့နဲ့ပျော်ပျော်ရွှင်ရွှင်နဲ့ပေးလိုက်တဲ့ပတ်စံတွေပြအဲ့ဒီပတ်စံတွေဝင်လာရင်လည်းပတ်စံကိုကျေးဇူးတင်ပါ thank you ဝင်လာရင်လည်းကျေးဇူးတင်ပါဒါကောင်းတဲ့ happy money flow တိဆောက်ဒီလိုငွေကြေးကိုသုံးလိုက်ရင်လည်းကျေးဇူးတင်ရမယ်သူ့ကြောင့်ကျွန်တော်တို့လိုအပ်တဲ့ product ကျွန်တော်တို့လိုအပ်တဲ့ service ကိုကျွန်တော်တို့ကအသုံးပြုလိုက်ရတယ်နောက်ကျွန်တော်တို့ဆိုတော့ happy money flow ကိုဖြစ်နိုင်မယ်ကျွန်တော်အချက်လက်လေးတွေကိုမျှဝေမယ်ပြီးရင်လူချင်းမတို့ပေးတဲ့မိကုန်းတွေကိုဖြည့်ပေးမယ်အဲကြောင့် happy money flow ကိုဖြစ်စေမယ့်အချက်၅ချက်ဘယ်လိုလုပ်ရမလဲ happy money flow ဖြစ်အောင်ဘယ်လိုလုပ်မလဲအချက်၅ချက်ကိုကျွန်တော်မျှဝေပေးပါမယ်နံပါတ်၁လှူဒန်းပါကျွန်တော်တို့ထေရဝါဒဗုဒ္ဓဘာသာရောင်းလှူလိုက်ရင်ဒါ happy money flow သိကြတယ်လှူလိုက်ရင်เนาะကျွန်တော်တို့အခုဆိုနီးလာပြီဆိုပန့်တကူပြစ်တာတွေပါလေရှိတယ်ဟုတ်လားဘာဖြစ်ဖြစ်လိုအပ်တဲ့သူကရသွားရင်ဒါပျော်ရွှင်စရာ happy money flow ပဲကိုကလည်းကြည်ကြည်နဲ့နဲ့လှူဒန်းပါလိုအပ်တဲ့ကိုယ့်ရဲ့ဝင်ငွေတွေကနေပြီးတော့တစုံတယောက်ကိုတစုံတယောက်ခိုးပြီးလှူဒန်းပါအဲ့တော့လှူဒန်းတာကတော့ကျွန်တော်တို့တရားဝါဒဗုဒ္ဓဘာသာမြန်မာလူမျိုးတွေနဲ့တိတ်မဆိုင်ဘူးတက္ကပါလုံးကလည်းမြည်သည့်ဘာသာအဖြစ်လှူဒန်းမှုတွေရှိတယ်အဲ့တော့ငွေကြေးကိုလှူဒန်းတာဒီဒါ happy money flow ဖြစ်ဖို့အတွက်သေချာပေါ့နံပါတ်1အရေးကြီးတယ်နံပါတ်2ကိုယ့်ရဲ့မိတ်ဆွေတွေတငယ်ချင်းတွေကိုလက်ဆောင်တစုံတယောက်ပို့ပါ Christmas ဆို Christmas เนาะမြန်မာနှစ်တစ်ခုဆိုမြန်မာနှစ်တစ်ခုဘာပဲဖြစ်ဖြစ်တို့မှပျော်ရွှင်မှုတစ်ခုဖြစ်စေတယ်เนาะလက်ဆောင်လေးတွေပို့မယ်ကျွန်တော်တို့ဆိုတာသတင်းကျုပ်ဆိုရင်အခုဆိုလူကြီးသူမတွေသွားမကြတော့တော့ဟုတ်လား online ကနေပြီးတော့zone တွေပါလိမ့်နဲ့ကတော့ new normal new special ဝါကျုကတော့လက်ဆောင်နေပေးတယ်ဝါကျုကတော့လက်ဆောင်ပေးကြတဲ့မိတ်ဆွေတွေအားလုံးလည်းချစ်ခင်ကျေးဇူးတင်ကြောင်းဒီကနေထပ်ပြောပါတယ်ထပ်လောင်းပြီးပြောပါတယ်ပြီးရင်တော့ကျွန်တော်တို့ကเนาะကျွန်တော်တို့ပို့လုပ်ပေးပါကိုယ့်ရဲ့ customer တွေကိုနဲ့ဆက်ဆံတဲ့သူတွေတစုံတရာပို့လုပ်ပေးပါအာဒီနေ့လက်ဖက်ရည်လေးတစ်ခွပို့ပေးလိုက်တယ်နော်လက်ဖက်ရည်ရောင်းတဲ့သူပါလေဒီနေ့ဒါလေးပို့ပေးလိုက်တယ်နော် extra အများအားပို့လုပ်ပေးပါ
ည်းနည်းလေးပိုလို့ပေးလိုက်တာပဲဒါပေမဲ့ marketing ကကိုအများကြီးတက်ရောက်မှုရှိတယ်ဒါပေမဲ့ marketing ကိုမျောကိုပြီးမဟုတ်ကိုကစေတနာနဲ့ကိုပိုလို့ပေးရနံပါတ်4ခုနငွေကြေးကိုလက်ခံလာတာပဲဖြစ်ဖြစ်ငွေကိုသုံးဆွဲတဲ့အခါပဲဖြစ်ဖြစ်ကျေးဇူးတင်ပါနောက်ဆုံးအချက်ဘဝမှာတင်လို့ခြင်းတဲ့အရာတွေလည်းဝယ်ပါဦးဟုတ်လားငွေရတယ်တချို့ကစုဆောင်းတာကောင်းတယ်ဒါပေမဲ့ဘဝမှာကိုကူကိုလည်း reward ပြန်ပေးရအောင်အဲ့တော့တင်တင်မြတ်တာတဲ့ကို့ဝင်ငွေနဲ့တင်တင်မြတ်တာတဲ့သုံးဆွဲမှုပေါ့ကိုကတခုခုသုံးတော့မယ်ဆိုရင်ကိုရဲ့ saving ကအဲ့ဒါရဲ့6ဆလောက်ရှိရင်သုံးလို့ရဟိုမှာ300နဲ့ပစ္စည်းတစ်ခုကိုဝယ်ခြင်းနဲ့ဆို6 times 6ဆပေါ့ကိုမှာ3600ရှိရင်တော့သုံးပေါ်ရပါတယ်เนาะကျွန်တော်တို့ဘဝမှာလည်းကို့ကိုကိုစုချင်းမြင့်မှုကလည်း reward ကလည်းရှိရမှာပေါ့เนาะဒါကြောင့် happy money flow ကိုဖြစ်စေတဲ့အချက်5ချက်ကိုလည်းကျွန်တော်ဒီနေ့မင်္ဂလာရှိစွာ chicken စွာကျွန်တော်ရဲ့ friday night live ကနေလူချင်းမင်းတို့ chicken စွာမျှဝေပေးလိုက်ပါတယ်အခုပဲHappy Money Flow တိဆောက်မယ် I like myself I love my work ငါကောင်ကကြိုက်တယ်ငါရဲ့အလုပ်ကောင်ကချစ်ခင်မြန်လို့တယ်ကောင်းမွန်တဲ့အပြုသဘောရှိမြင်မှုဂါတာကိုရွတ်ပါဘဝမှာ Happy Money Flow တိဆောက်ပြီးတော့မှအောင်မြင်ပျော်ရွှင်တဲ့လူဖွဲ့စည်းတဲ့အကျိုးရှိတဲ့သွင်းခြင်းဆိုင်ရာလှပမှုစိတ်ပိုင်းဆိုင်ရာလှပမှုရုပ်ပိုင်းဆိုင်ရာလှပမှုတွေဖြစ်တည်မှုဆိုင်ရာလှပမှုတွေကတိဆောက်နိုင်ကြပါစေလို့ချစ်ခင်စွာဖြင့်ကျွန်တော်ကလူချင်းမင်းတို့ကိုညှဝေပေးလိုက်ပါတယ်နော်ညှဝေပေးလိုက်ပါတယ်အပတ်စံကိုကျေးဇူးတင်တယ်လို့ပြောတာပတ်စံမတ်တာနဲ့မတူဘူးเนาะဒါလေးတော့သတိထားပေးပါ Many IQ Many EQ ကောင်းမှုလို့လေပတ်စံကကိုယ့်ကိုသုံးတာမျိုးမဖြစ်တင်ဘူးပတ်စံကိုပဲကိုယ်ကသုံးဆွဲတာမျိုးဖြစ်တင်တယ်ကိုယ့်ရဲ့ဝင်ဝင်နဲ့ပျော်ရွှင်မှုနဲ့တိုက်ရိုက်အချိုးကြတာမဟုတ်ဘူးเนาะတချို့တွေဝင်ဝင်တိတ်များတယ်မပျော်ရွှင်တဲ့သူတွေရှိတယ်တချို့ဝင်ဝင်နည်းနည်းလေးပဲတချို့တွေတစ်လောက်ကို350 100ဝင်ပြီးတော့အကျွေးများနေတဲ့သူတွေတွေ့ဘူးမှာပေါ့တချို့တွေတစ်လောက်နည်းနည်းပဲဝင်ပေမဲ့ तू က season နဲ့တုံးတက်တဲ့အတွက်ငွေကြေးဆိုင်ရာသူ့မှာပျော်ရွှင်မှုတစ်ခုကို तू ဖန်တီးနိုင်တာကိုတွေ့ပါလိမ့်မယ်เนาะဒါလေးကိုကျွန်တော်ကအရေးကြီးတဲ့အတွက်ဒါလေးကိုချစ်ခင်စွာဖြင့်ညှော်ပေးတာဖြစ်ပါလေလူငယ်တွေအနေနဲ့ကြွယ်ဝချမ်းသာမှုတည်ဆောက်မယ်ဆိုရင်ဘဝမှာပျော်ရွှင်တဲ့ကြွယ်ဝချမ်းသာသူတွေဖြစ်အောင်တည်ဆောက်ကြဖို့အတွက်ချစ်ခင်စွာဖြင့်တိုက်တွန်းလိုက်ပါတယ်โอเคအဲ့တော့လူချင်းမင်းတို့အချိန်ဖြစ်ပါလေမေးခွန်းတွေမေးလို့ရပါပြီလူချင်းတို့မေးမြန်းလို့တဲ့မေးခွန်းတွေကို comment မှာရေးပေးပါမေးခွန်းတွေမေးရင်လေကျေးဇူးပြုပြီးအပေါ်မှာမေးတာပြီးပြန်ရေးပေးပါနော် live က comment တွေကတက်နေတဲ့အတွက်အခုမေးခွန်းလူချင်းမင်းတို့အခုရေးတဲ့မေးခွန်းတွေပဲကျွန်တော်ဖတ်နိုင်မှာဖြစ်လို့မေးခွန်းတွေအခုစဖြည့်ပေးပါမယ်လူချင်းတို့မေးခွန်းမင်းတို့မှာတင်တန်းကြောင်းမိသားသူတွေအတွက်ဖြည့်ပေးမယ်အခုနာမည်နဲ့ဖုန်းနံပါတ်တွေပေးနေတာက The Art of Public Speaking ဟောပြောခြင်းအမှုပညာသင်တန်းဖြစ်ပါတယ်။လာမယ့်17လပိုင်းအခုဒီလပေါ့နော်။လာမယ့်ဒီတနင်္လာနေ့23ရက်နေ့နိုဝင်ဘာလ23ရက်နေ့မှာစတင်ဖွင့်လှစ်ပါမယ်။ကျွန်တော်နဲ့တလတိတိ Facebook Group ကနေ Recorded Video Live Lecture တွေနဲ့ The Art of ဒီဟောပြောခြင်းအမှုပညာအကြောင်းကိုလေ့လာသင်ကြားမှာဖြစ်ပါတယ်။သင်တန်းကြောင့်အသေးစိတ်အချက်အလက်ကိုဒီ Lynn Thaik Nyunt မြန်မာလမ်းပေးရှင်အပေါ်ဆုံးမှာ Video File နဲ့အတူကြောင်းညာတင်ထားပေးပါတယ်။ဘဝမှာ leading role လို့ခေါ်တဲ့ဥဆောင်မှုအဆင့်ကိုမျှော်မှန်းထားတဲ့သူတိုင်းက public speaking လို့ခေါ်တဲ့ပြည်သူလူထုအကြားဟောပြောမှုပညာကိုကျွန်တော်တို့လေ့လာသင်ထားတတ်ပါတယ်။ဒီသင်တန်းကိုမိတို့ရဲ့ဝန်ထမ်းအဖွဲ့ဝင်ဝန်ထမ်းတွေဟောပြောဥဆောင်ခြင်းနဲ့ manager တွေလုပ်ငန်းရှင်တွေမိတို့ရဲ့ professional အသီးသီးမှာမိတို့ရဲ့ဟောပြောမှုစွမ်းရည်ကိုတိုးတက်အောင်မြင်ခြင်းတဲ့သူတွေမိတို့ရဲ့ presentation skill ကိုတိုးတက်ခြင်းနဲ့ကျောင်းသားကျောင်းသူတွေဟောပြောမှုကိုစိတ်ဝင်စားတဲ့ဟောပြောခြင်းတဲ့သူတွေတက်ရောက်တတ်ပါတယ်။ဟောပြောမှုဆိုတာskill ဖြစ်တဲ့အတွက်သင်တန်းတက်နေရောစာအုပ်တွေဖတ်နေရောနဲ့ဟောပြောမတက်လာဘူး။ဒါကြောင့်လက်တွေ့လေ့ကျင့်မှုကလည်းလိုအပ်တာဖြစ်တဲ့အတွက်ဒီသင်တန်းကာလတက်လာလုံးမှာကျွန်တော်ကလူချင်းမင်းတို့ရဲ့ speaker coach တယောက်အနေနဲ့ချစ်ခင်စွာဆောင်ရွက်ပေးမှာဖြစ်ပါတယ်။သင်တန်းကြောင့်အသေးစိတ်အချက်လက်တွေသင်တန်းကြီးတွေကိုကျွန်တော်တို့ခုနကဒီ live မှာလည်းကျွန်တော်ပြင် post မှာတင်ထားပေးမယ်။ Lynn Thaik Nyunt မြန်မာလမ်း page ရဲ့အပေါ်ဆုံးမှာလည်းကြည့်နိုင်ပါတယ်။အပြင်မှာတော့ပထမဦးဆုံးအယောက် 50% ပဲ 20% discount ပေးပါတယ်။အခုအပြင်မှာသင်တန်းအထားတာရာချီဖြစ်သွားပြီဖြစ်တဲ့အတွက် discount မရတော့ဘူး။ဒါပေမဲ့အခု live ကိုကြည့်တဲ့သူတွေကသင်တန်းတက်ဖို့စိတ်ဝင်စားရင်နာမည်ရယ်ဖုန်းနံပါတ်ရယ်ကို comment မှာဖြစ်ဖြစ် message box မှာဖြစ်ဖြစ်ရေးခဲ့ပေးပါ။မနေ့ပြန်မှာကျွန်တော်တို့ team ကဆက်သွယ်ပေးမယ်။ live ကိုကြည့်ရှုတဲ့သူတွေကတော့ 20% discount ရပါမယ်။ဒီနေရာမှာကျွန်တော်တို့ team ကဆက်သွယ်တယ်ဆိုတာလူချင်းတို့သင်တန်းအကြောင်းမေးလို့တဲ့အကြောင်းအရာတွေမေးနိုင်အောင်ဆက်သွယ်ပေးတာဖြစ်တယ်နော်။ကျွန်တော်တို့ဒီငွေလွှဲရမယ့် bank account နဲ့ phone number တို့ကဒီ post ထဲမှာပေါ်ပြပြီးဖြစ်တယ်။ကျွန်တော်တို့ဖုန်းဆက်ပြီးတော့တသက်တခုမပေးဘူး။ဒါကြောင့်ကျွန်တော်တို့ပြန်အဲ့ဒီ post ထဲမှာစစ်ဆေးပြီးတော့မှပဲလွှဲနိုင်တာဖြစ်တဲ့အတွက်အမှားရင်းတစုံပြာမရှိဘူး။ပြီးငွေလွှဲအမှားရင်းတွေဖြစ်မှာဆိုလို့ငွေလွှဲကနေရင်ကျွန်တော်တို့ဒီ post ထဲမှာပေါ်ပြထားတဲ့ phone number တွေကိုကျေးဇူးပြုပြီးဆက်သွယ်ကြဖို့အတွက်တိုက်တွန်းလိုပါတယ်။အဲ့တော့ကျွန်တော်တို့အခုမေးခွန်းတွေဖြေပေးမယ့်အချိန်ဖြစ်ပါတယ်။လူချင်းမင်းတို့မင်းမြတ်နဲ့စီမံခန့်ခွဲမှုဆိုင်ရာဘဝအောင်မြင်ဆိုင်ရာအကြောင်းအရာတွေကိုကျွန်တော်ကချစ်ခင်စွာဖြေပြပေးမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့မေးခွန်းလေးတွေကြည့်လိုက်ရအောင်။မေးခွန်းလေးတွေစပြီးတော့တင်တန်းကြီးကလေကျွန်တော်တို့ဟိုဟာလေအဲ့ဒီ post ထဲမှာအသေးစိတ်ဖော်ပြထားပြီးဖြစ်ပါတယ်။ကိုနိုင်မျိုးမေးလာတဲ့မေးခွန်းဖြေကြည့်အောင်နော်။ဆရာခင်ဗျားရဲ့ဇနီးမောင်နဲ့နှစ်ယောက်စလုံးအလုတ်အတူတူတည်တယ်အလုတ်တူတူလုတ်တယ်လို့ထင်ပါတယ်နော်ကျွန်တော်တို့အလုတ်အတူတူလုတ်တယ်ဒါပေမဲ့အလုတ်နဲ့ပတ်သက်ပြီးအများနဲ့စကားများတယ်ခင်ဗျာဘာဖြစ်လို့စကားများလဲခင်ဗျာနှစ်ယောက်လုံးကဝန်တန်းပါစကားများတာကအလုတ်နဲ့ပတ်သက်တာကြီးပဲခင်ဗျာဖြည့်ရှင်းပေးပါဦးဆရာခင်ဗျာငွေကြေးကြောင့်မဟုတ်ပါဘူးတဲ့ကိုနိုင်မျိုးကြီး
alone เนี่ย ปัดตัด ပြီး တော့ အငင်း ခုံ ဆို တာ ရှိ မှာ ပဲ ရှိ မှာ ပဲ ကျွန်တော် management ရ ဒါ ဇနီး မောင်နှံ မှာ မဟုတ် ဘူး ပေါ့ နော် management ပညာ ရ ကျွန်တော်တို့ မှာ conflict ဆို တဲ့ ပฏิပက္ခ ဆို တာ က ရှိ တဲ့ နယ် ပฏิပက္ခ တော့ ရှိ ရှိ မှာ ပဲ အော် ကျွန်တော်တို့ လုပ်ငန်း ဝင် အသီးသီး မှာ ကျွန်တော် လုပ်ငန်း အသီးသီး မှာ conflict ဆို တာ ရှိ ပါ တယ် ကိုယ် နိုင် မျိုး ရ အဲ့လို ရှိ တဲ့ အခါ မှာ ရှိ တဲ့ နယ် ပฏิပက္ခ ဆို တာ အများ တန်း ရှိ ဆို ပါ စို့ ဥမာ ကျွန်တော်တို့ က ဘယ်လို conflict မျိုး ဟာ လုပ်ငန်း အငင်း ခုံ တွေ ပฏิပက္ခ တွေ ဘယ်လို ဟာ မျိုး က လုပ်ငန်း ထဲ မှာ ရှိ တဲ့ လဲ ဆို တော့ issue based conflict လို့ကျွန်တော်တို့ကသုံးတယ်ပြောချင်တာတော့ခုနပြောတဲ့အလုပ်ကိစ္စနဲ့ပတ်သက်တဲ့အကြောင်းအရာနဲ့ပတ်သက်ရင်အဖွဲ့ဝင်အချင်းချင်းကဆွေးနွေးရမယ်ညှင်းခုံရမယ်တခါတည်းရထလောင်ရန်ဖြစ်ရအောင်ဥပမာဆိုပါစို့ဒီ promotion ဘွဲ့က ဘယ်နေ့မှာလုပ်တဲ့နဲ့ဘယ်နေရာမှာလုပ်တဲ့နဲ့ဒါမျိုးကညင်းရမယ်ဒါပေမဲ့နော် relation based conflict လို့ခေါ်တဲ့ဆက်ဆံရေးကိုအခြေခံတဲ့ conflict မျိုးကတော့လုပ်ငန်းဝင်ထဲမှာမဖြစ်တဲ့အဲ့တော့ဆက်ဆံရေးကိုအခြေခံတဲ့ conflict ဆိုတာဘယ်လိုအမျိုးပြောတာလဲဆိုတော့ personality သိရမလား personal ကိစ္စတွေဖြစ်တယ်။ဒါကြောင့်အခုကလင်မယားနှစ်ယောက်မှာလုပ်ငန်းနဲ့ပတ်သက်တဲ့ညှင်းခုံမှုဆိုတာရှိမှာပဲလေ။နော်ရှိမှာပဲ။ဒါပေမဲ့အလွန်ကြုံရင်းပေါ့အလွန်ကြုံရင်းရှိလာပြီဆိုရင်ကျွန်တော်တို့ကခုနပြောတဲ့တယောက်ကိုတယောက်လေးစားမှုနဲ့တယောက်ရဲ့ရှုမြင်မှုတယောက်နော်နားလည်မှုကအရေးကြီးတယ်။ပြီးတော့အမျိုးသားတွေအမျိုးသမီးတွေ nature တွေမတူဘူးလေ။နော်ကျွန်တော်ခုနပဲဟာတပြောခဲ့သလိုအမျိုးသမီးတွေကပြဿနာတစုံတရာဖြစ်လာရင်အခြားသူတွေကိုမျှဝေခြင်းနဲ့စိတ်ရှိတယ်အမျိုးသားတွေကျတော့ပြဿနာတစုံတရာဖြစ်လာရင်ကြိတ်ပြီးတော့ဖြေရှင်းခြင်းနဲ့အဲ့ဒီသဘောတရားနှစ်ခုကိုတယောက်နဲ့တယောက်ကနားလည်မှုရှိစွာနဲ့နော်တယောက်နှစ်ယောက်လုံးကတော့အလျှော့မပေးရင်ဘယ်လိုလို့နော်ကြာဒါပြဿနာဖြစ်မှာပဲတခါတည်းကျရင်လျှော့ပေးတဲ့အချိန်မှာအလျှော့ပေးလိုက်ပေါ့ဟာဟုတ်တာပေါ့မိမရဲ့ဒါဒီလိုဖြစ်တယ်အဲ့လိုပဲယောက်ျားတက်လက်မိန်းမတက်လက်ဒီလိုပဲအလျှော့ပေးတာမျိုးရှိလာမယ်ဆိုရင်ဒါလုပ်ငန်းနဲ့ပတ်သက်တဲ့ပฏิပက္ခမျိုးဆိုတာတော့အဲဆွနေညင်းခုမှုဆိုတာတော့မိမိတို့ရဲ့တိုးတက်မှုအတွက်ရှေ့သင့်ပါတယ်ဆိုတဲ့အကြောင်းဒါပေမဲ့ဘယ်အရာမဆိုအလွန်ကျူးဖြစ်တော့မကောင်းဘူးเนาะအဲ့လိုရှိတဲ့နေရာမှာကျွန်တော်တို့ကကောင်းမွန်တဲ့ relationship ဖြစ်အောင်အခြေခံပြီးဆောင်ရွက်သင့်ပါတယ်ဆိုတဲ့အကြောင်းကိုချစ်ခင်စွာဖြင့်ဖြေကြားပြလိုပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကိုထွန်းလေးအောင်မင်္ဂလာပါဆရာဝဲသူတွေထက်ခါထက်ခါဝဲခြင်းလာအောင်ပြုမှုရမှလေးကိုမျှဝေပေးပါဝဲသူတွေထက်ခါထက်ခါဝဲဖို့အတွက်ကျွန်တော်တို့ကသူတို့တံမိုးပေါင်းထည့်ပေးဖို့လိုတယ်အခြေခံချက်ကတော့ဒါဒီလိုအယောင်းနဲ့ပတ်သက်တဲ့ဒီလိုမေးခွန်းမျိုးမေးလာရင်ကျွန်တော်ဖြေလေးရှိတာကျွန်တော်တို့ကဝဲသူတွေကကျွန်တော်တို့စီမှာထက်ခါထက်ခါဝဲတယ်ဆိုတာဖောက်တယ်လေလို့ကျွန်တော်တို့ကခေါ်တာပေါ့နော်မြန်မာစကားအရဆိုတော့ repeat purchase ပေါ့ next time repeat purchase ပေါ့ထပ်တလဲလဲဝဲဖို့ဆိုရင်ကျွန်တော်တို့ရဲ့တစ္ဆာရှိတဲ့ customer တွေကကျွန်တော်တို့တစ်သက်လုံးတစ္ဆာရှိဘူးဆိုတာကျွန်တော်တို့ရဲ့အမျိုးတွေမှာမဟုတ်တာအဲ့တော့ကျွန်တော်တို့ကိုသူတို့ဘယ်အချိန်ထိတစ္ဆာရှိမလဲကျွန်တော်တို့ပြန်စဉ်းစားလိုက်ရင်ကျွန်တော်တို့ထပ်ตาတဲ့သူကိုမတွေ့မချင်းသူတို့တစ္ဆာရှိဆိုတော့ရှင်းရှင်းလေးပဲကျွန်တော်တို့ကကျွန်တော်တို့စီမှာသူတို့အများနဲ့ထက်ခါထက်ခါဝယ်ဖို့ဆိုရင်တစ်ချက်ကျွန်တော်တို့ကသူတို့ရဲ့လိုအပ်ချက်တွေကိုပြိုင်ဘက်တွေထက်ပိုတည်ရတစ်ချက်ကျွန်တော်တို့ကသူတို့ရဲ့လိုအပ်ချက်တွေကိုပြိုင်ဘက်တွေထက်ပိုတည်ရမယ်။သူတို့ရဲ့မျောလင်းချက်တွေကိုပြိုင်ဘက်တွေထက်ပိုဖြည့်စည်းပေးနိုင်မယ်။ကျွန်တော်တို့ကပြိုင်ဘက်တွေထက်ကျွန်တော်တို့ရဲ့ဝယ်သူတွေရဲ့လိုအပ်ချက်တွေကိုပိုတည်မယ်။ကျွန်တော်တို့ကပြိုင်ဘက်တွေထက်ကျွန်တော်တို့ရဲ့လိုဒီဝယ်သူတွေရဲ့မျောလင်းချက်တွေကိုပိုဖြည့်စည်းပေးနိုင်တဲ့၍ကျွန်တော်တို့စီမှာဝယ်ယူမှာဖြစ်တယ်ဆိုတဲ့အကြောင်းကိုချစ်ခင်စွာဖြင့်ဖြေကြားပေးလိုပါတယ်။ဟုတ်ပါတယ်မလွင်ပါဘူးကြီးတင်တဲ့ online တင်တဲ့ဖြစ်ပါတယ်။Facebook ကနေတင်มาဖြစ်တဲ့အတွက်အချိန်မရွေးနေရာမရွေးတင်နိုင်တယ်ကျွန်တော်နေ့တိုင်း recorded video တွေတင်ပေးမှာတင်ပေးမှာဖြစ်တဲ့အတွက်ကိုအားတဲ့အချိန်မှာလည်းပြန်ကြည့်နိုင်လို့ထပ်တလဲလဲကြည့်နိုင်တယ်တပတ်တစ်ခါတော့ live lecture တင်မယ်အဲ့ live lecture အချိန်မှာတပတ်လုံးမရှင်းတာတွေကိုကျွန်တော်မေးနိုင်တယ်ပြီးတော့လုပ်ငန်းနဲ့ပတ်သက်တာတွေမိဘဝနဲ့ပတ်သက်တာတွေရင်းနှီးနှီးမေးနိုင်တယ်အဲ့ဒီ live lecture အချိန်မှာလည်းကိုကမရှိခဲ့လို့ရှိရင်ပြန်ကြည့်နိုင်အောင်လည်းကျွန်တော်တို့က group ထဲမှာတင်ထားပေးမှာဖြစ်ပါတယ်အဲ့တော့နောက်ထပ်အကြောင်းအရာလေးတစ်ခုကိုကျွန်တော်တို့ဖြေကြားပေးပါမယ်။အခုအမျိုးသားနှစ်ဦးမေးခွန်းကိုဖြေကြားပြီးတဲ့အတွက်ကျွန်တော်တို့အမျိုးသမီးတွေမေးတဲ့မေးခွန်းလေးတွေကိုကျွန်တော်တို့ဖြေကြားပေးပါမယ်။ Gender Equality အတွက်ပါ။မန်မြင့်မြင့်ချိုမေးတဲ့မေးခွန်းလေးကိုဖြေကြားပေးပါမယ်။စိတ်တက်ကြနေချိန်ဘလို့ပြန်ပြင်ဆင်သင့်လဲဆရာဖြေပေးပါ။ကျွန်တော်တို့ကလေမေးခွန်းတွေမေးတဲ့သူတွေက comment တွေထောင်ချီတာဖြစ်တဲ့အတွက်အဲ့ဒီမေးခွန်းတွေအားလုံးသာဖြေတော့နောက်တစ်ပတ် Friday ကျွန်တော်ရောက်သွားမှာပေါ့နော်။ဒါကြောင့်ကျွန်တော်ကမေးခွန်းတွေတဲ့ကမေးခွန်းရှင်အတွက်လည်းအကျိုးရှိကြီးစုနေကြတဲ့သူတွေအတွက်လည်းအကျိုးရှိမဲ့မေးခွန်းတွေကိုရွေးချယ်ဖြေကြားပေးတာဖြစ်ပါတယ်ဆိုတာလေးပြောကြလိုပါတယ်စိတ်တက်ကြနေချိန်ဘလို့ပြန်ပြင်ဆင်တင်လဲဆရာအရေးကြီးဆုံးအချက်ကကျွန်တော်ခုနပြောသလိုပဲစိတ်တက်ကြနေတဲ့ချိန်မှာကျွန်တော်တို့ကကိုယ့်ကိုယ်ကိုလေးစားမှုတွေလျော့သွားတတ်တယ်ကိုယ့်ကိုယ်ကိုပြန်အပြစ်မတင်ပါနဲ့စိတ်တက်ကြနေတဲ့ချိန်မှာတလောကလုံးကတင့်ကိုအပြစ်တင်နေမယ်လက်ညှိုးထိုးလိမ့်မယ်အဲ့ဒီချိန်မှာကိုယ့်ကိုယ်ကိုအပြစ်မတင်ဖို့အလွန်အရေးကြီးတယ်တလောကလုံးကတင့်ကိုမလေးစားတော့ရင်နေပါစေတင့်ကိုတင်လေးစားမှုဟာအလွန်အရေးကြီးတယ်တင်ကိုတင်လေးစားနေတဲ့အရာအားလုံးကိုကျွန်တော်တို့ပြန်လည်စတင်လို့ရတယ်ကျွန်တော်တို့ကိုကျွန်တော်တို့မှမလေးစားတော့ဘူးဆိုရင်တော့အားလုံးပြီးသွားလိမ့်မယ်
ဆိုတော့ကိုကိုကိုလေးစားမှုအလုံးကြီးအဲ့လူတွေကကိုအောင်မြင်နေတဲ့အချိန်မှာတော့ကိုကိုလန်ညှိုးထုံးမှာမဟုတ်အပြစ်တင်မှာမဟုတ်ဒါပေမဲ့ကိုစိတ်လက်ကြရဲဆိုတာအောင်မြင်နေတဲ့အချိန်မှာဘယ်သူမှစိတ်လက်မကြောက်ကိုထင်ထားတာတွေဖြစ်မလာတဲ့အချိန်မှာဘဝမှာကိုဖြစ်ချင်သလိုဖြစ်မလာတဲ့အချိန်မှာအောင်မြင်မှုတွေကြုံလာတဲ့အချိန်မှာစိတ်လက်ကြအဲ့ဒီအချိန်မှာတေးကြတဲ့တင့်ကိုအပြစ်တင်မဲ့သူတွေတင့်ကိုလန်ညှိုးထုံးမဲ့သူတွေဝိုင်းနေမှာပဲမင်းဒီလိုလန်ညှိုးထုံးမဲ့သူတွေဝိုင်းနေမှာအဲ့ဒီအချိန်ကျရင်ကိုကိုကိုရှုမြင်မှုကအရေးကြီးဆုံးအချက်ကငါသူတို့ပြောတဲ့လောက်ငါမညံ့သေးဘူးသူတို့ပြောတဲ့လောက်ငါမဆိုးသေးဘူးငါဘဝကြီးတစ်ခုလုံးမှာဒီဟာကအဖြစ်အပျက်လေးတစ်ခုပဲဘဝတစ်ခုလုံးမဟုတ်ဘူးအဲ့ဒီကိုကြာဆုံးနေတဲ့အချိန်ကိုမအောင်မြင်တဲ့အချိန်မှာကွက်ကွက်ကလေးကိုကိုဘဝလို့မရှိမြင်လိုက်နဲ့ဒါဒီအလွန်ရေးကြည့်တယ်ဆိုးရွားတဲ့အချိန်တွေကိုပုံမှန်အချိန်တွေဖြစ်အောင်စူးစမ်းဆိုးရွားတဲ့အချိန်တွေကိုအဆိုးရွားဆုံးအချိန်တွေဖြစ်မသွားအောင်ကိုပဲဆောင်ရွက်နိုင်တယ်ဒါကြောင့်ကိုကိုလေးစားမှုရှိပါခုနကျွန်တော်တို့ပြောခဲ့တဲ့မိမိကိုကိုချစ်ခင်တဲ့တပါကြိုက်ပါမိမိအလုပ်ကိုချစ်ခင်ညံ့လို့မှုဟာစိတ်သက်ကြနေတဲ့အချိန်မှာအလွန်ရေးကြည့်တယ်ဒါကြောင့်စိတ်သက်ကြနေတဲ့အချိန်မှာသူများတွေကကို label လာကတ်တာကိုမခံပါနဲ့သူတို့ပြောတဲ့လောက်ငါမညံ့ဘူးကိုအကဲမဖြတ်ပါနဲ့ဒါဟာဘဝရဲ့အခိုက်အတန့်လေးတစ်ခုဖြစ်တယ်ငါဘဝတလျှောက်လုံးမှာငါကောင်းခဲ့တဲ့အချိန်တွေအောင်မြင်ခဲ့တဲ့အချိန်တွေများစွာရှိသေးတယ်လို့ရှုမြင်သုံးသပ်ပြီးတော့မိမိကိုကိုမိမိလေးစားမှုမြင့်တင်ပါလို့ကျွန်တော်ကချစ်ခင်စွာဖြင့်မျှဝေလိုပါတယ်ချစ်ခင်စွာဖြင့်မျှဝေလိုပါတယ်အဲ့တော့နောက်ထပ်မေးခွန်းလေးတစ်ခုကိုကျွန်တော် final ဖြေပေးပါမယ်ကျွန်တော်တို့လေကျွန်တော်တို့ဒီ unicode ကလေးကိုပဲမြင်ရလို့ပါဒါကြောင့်ကျေးဇူးပြုပြီးတော့ကျွန်တော်တို့ unicode ကလေးကိုပဲတချို့ font တွေကကျွန်တော်ဖတ်လို့မရလို့ပါเนาะကျွန်တော်တို့ mass sana ငိမ့်ထွန်စိတ်တူလွယ်တာစိတ်တက်ကြလွယ်တာမဖြစ်ရအောင်ဘယ်လိုနေထိုင်ရမလဲအဲ့ဒါလေ mass sana ငိမ့်ထွန်ရေစိတ်တူလွယ်တာစိတ်တက်ကြတာမျိုးอ่ะဆိုကျွန်တော်တို့ကဒီခုနပြောတဲ့မိမိစိတ်ရဲ့တည်ငြိမ်မှုမိမိစိတ်ကို strong ဖြစ်အောင်စိတ်ပိုင်းဆိုင်ရာလေ့ကျင့်မှုတွေကျွန်တော်တို့ဆောင်ရွက်ထားဖို့လိုတယ်။ဒါကလေကျွန်တော်တို့အခက်အခဲတွေ့လာမှကိုယ်ဒါကိုထုတ်သွေးလို့မရအောင်ဒါကိုအမြဲတမ်းသွေးနေရမယ်လို့ကျွန်တော်ပြောခဲ့တယ်လို့။တော့ကျွန်တော်တို့ဒါမိမိတို့ဘာသာအတိတ်လိုက်ဗုဒ္ဓဘာသာဆိုရင်တော့တရားထိုင်တာတွေဘေးရေးစိတ်ကြဒါတွေလည်းပါတာပေါ့နော်။ပြီးရင်ဘဝမှာကျွန်တော်တို့ကဒီစိတ်ကိုတည်ငြိမ်အောင်ကြိုးစားဖို့လိုတယ်။ကိုယ်ရည်မှန်းထားတဲ့အတိုင်းမဖြစ်လာဘူး goal ဆိုတာရှိတယ်။ရည်ရွယ်ချက်ဆိုတာရှိတယ်။ရည်ရွယ်ချက်ဆိုတာထားရမယ်။ဒါပေမဲ့ရည်ရွယ်ချက်တိုင်းဖြစ်မလာအောင် goal မဖြစ်လာတချို့ကစိတ်တက်ကြဘဝမှာကိုမျောလင့်ထားတဲ့အတိုင်းဖြစ်မလာနိုင်ဘူးတချို့အခြေအနေတွေမှာကျွန်တော်တို့ကဖရားဒီ God တွေမှာမဟုတ်တာကျွန်တော်တို့ devotion တွေမှာမဟုတ်တာဒါဆိုရင်ကျွန်တော်တို့မျောလင့်ထားသလိုဖြစ်မလာဘူးဆိုရင်ကျွန်တော်တို့ဘယ်လိုမျောလင့်ရမလဲကျွန်တော်တို့ဟာ growth လို့ခေါ်တဲ့ဖွံ့ဖြိုးတိုးတက်မှုကိုအဓိကထားကြိုးစားဖို့လိုပါလေအဲ့တော့ကိုမှန်းထားတဲ့အတိုင်းဖြစ်မလာတိုင်းစိတ်တိုမယ်စိတ်ကြကြမယ်ဆိုဘဝမှာစိတ်တိုစရာစိတ်ကြကြစရာတွေကအများကြီးပဲအဲ့တော့မှန်းထားသလိုဖြစ်မလာဘူးဆိုရင်ငါရည်မှန်းထားသလိုဖြစ်မလာမယ် growth တော့ဖြစ်သွားတယ်ပြိုင်ပွဲတိုင်းမနိုင်နိုင်ဘူးဒါပေမဲ့ကျွန်တော်ပြီးခဲ့တဲ့ဘက်ကလည်းပြောခဲ့ growth ကိုခေါ်တဲ့ဖွံ့ဖြိုးတိုးတက်မှုကိုအာရုံစိုက်ပြီးစူးစမ်းမယ်ဆိုရင်တော့အောင်မြင်မှုတွေကိုဘဝမှာရရှိနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီခုနနာမည်နဲ့ဖုန်းနံပါတ်တွေပေးနေတာ The Art of Public Speaking ဟောပြောခြင်းအမှုပညာသင်တန်းဖြစ်ပါတယ်လာမယ့်နိုဝင်ဘာလ23ရက်နေ့တနင်္လာနေ့စဖွင့်မှာဖြစ်တယ် Facebook group ကနေတလားတိတိเนาะကျွန်တော်တို့ဟောပြောခြင်းအကြောင်းအရာတွေကိုကျွန်တော်နဲ့အတူ recorded video တွေ live lecture တွေနဲ့သင်ယူလေ့လာကြမှာဖြစ်ပါတယ်ဘဝမှာ leading role လို့ခေါ်တဲ့ဦးဆောင်မှုအဆင့်ကိုမျှော်မှန်းထားတဲ့သူတိုင်းဟောပြောခြင်း public speaking လူမှုအကြောင်းဟောပြောမှုအကြောင်းကိုလေ့လာထားသင်ပါတယ်ဒီသင်တန်းနဲ့ပတ်သက်တဲ့အသေးစိတ်အချက်လက်တွေကိုကျွန်တော်တို့ဒီ Lynn Thaik Nyunt မြန်မာလမ်း page ရဲ့အပေါ်ဆုံးမှာကျွန်တော်တို့ video file နဲ့အတူတင်ထားပေးပါတယ်ဒီ post မှာလည်းကျွန်တော် live ကိုတင်လိုက်ရင်တင်ထားပေးပါမယ်အပြင်မှာတော့ပထမဦးဆုံးအယောက်50ပဲ 20% discount ရတယ်အခုတဲ့နအတအပြင်မှာရာချီထားပြီဖြစ်တဲ့အတွက် discount မရတော့ဘူးသို့တော့ live ကိုကြည့်ရှုတဲ့သူတွေကစိတ်ဝင်စားရင် comment မှာဖြစ်ဖြစ် message box မှာဖြစ်ဖြစ်မိရဲ့နာမည်ဖုန်းနံပါတ်ရေးခဲ့ပေးပါကျွန်တော်တို့ team ကနေမနေ့ပြန်မှာဆက်သွယ်ပေးမယ်20% discount live ကြည့်တဲ့သူတွေကရမှာဖြစ်တယ်အဲ့လိုဆက်သွယ်တဲ့ဆိုတဲ့နေရာမှာကျွန်တော်တို့ team ကဆက်သွယ်တာကတင်တဲ့နဲ့ပတ်သက်ပြီးလူချင်းမင်းတို့မေးမြန်းလိုတဲ့အကြောင်းအရာတွေကိုဖြေကြားပေးဖို့သာဖြစ်တယ်တင်တဲ့နဲ့ပတ်သက်ပဲငွေလွှဲရမယ့် account တွေဖုန်းနံပါတ်တွေအားလုံးဟာ post တွေထဲမှာဖော်ပြပြီးသားဖြစ်တဲ့အတွက်အဲ့အရာတွေနဲ့တိုက်ဆိုင်စစ်ဆေးပြီးလွှဲနိုင်တာဖြစ်တဲ့အတွက်အမှားအယွင်းတစုံတရာမရှိပါဘူးအခုလို Friday night live တိုင်းတွေ့ရတာဝမ်းသာပါတယ်အခုဒီနေ့မေးခွန်းတွေကိုကျွန်တော်အရှိကအားပါပြောတဲ့တိတ်မဖြေပြစ်လိုက်ဘူးဒါကြောင့်မနေ့ပြန်မှာ extra live season ပေးမယ်လူချင်းတို့မေးခွန်းတွေကိုအချိန်ပေးပြီးဖြေဖို့အတွက်မနေ့ပြန်စနေနေ့ည9:00နာရီမှာ extra live ဒီတစ်ပတ်အတွက် season ပေးမှာဖြစ်ပါတယ်ဒါကြောင့်မနေ့ပြန်စနေနေ့ည9:00နာရီမှာပြန်တွေ့ကြပြီးမေးခွန်းတွေကိုအားရပါရမေးကြပါကျွန်တော်ကလည်းချစ်ခင်စွာဖြင့်ဖြေကြားပေးမယ်ဆိုတာလေးကိုသတင်းကောင်းပါလို့ပါတယ်ယနေ့အချိန်ဟာဒီကနေ့အချိန်ဟာ COVID-19 စိန်ခေါ်မှုကိုကျွန်တော်တို့လူ့အဖွဲ့အစည်းပေါ်ကိုတက်ရောက်မှုအ ਨੇ ဆုံးဖြစ်အောင်စ조사အထုတ်နေကြတဲ့အချိန်ဖြစ်ပါတယ်COVID-19 အလွန်ကာလမှာအခက်အခဲကိုဖြတ်တန်းလိုက်ရတဲ့အတွက်ပို့ပြီးတော့စီးလုံးညီညွတ်ချစ်ခင်လာတဲ့ပြည်တော်စုသမ္မတမြန်မာနိုင်ငံတော်မှာအောင်မြင်တဲ့နိုင်ငံအောင်မြင်တဲ့လူမျိုးတွေအဖြစ်မင်္ဂလာရှိစွာပြန်လည်ဆောင်တွေ့ကြပါမယ်မနေ့ပြန်စနေနေ့ည9:00နာရီ extra live မှာချစ်ခင်စွာဖြင့်ပြန်တွေ့ကြပါမယ် We must walk together, we must build our nation.